မှာကျမနဲ့အတူတူเนาะနှုတ်ကပတ်တော်သွားမယ်ခေတော့ဟုတ်ပြီကျွန်တော်တို့နှုတ်ကပတ်တော်တစ်ခုဖတ်ရအောင်ကောရိန္သုဩဝါဒစာပထမဆောင်ခန်းကြီးနေ့အငယ်ကိုဖယားသခင်ပြင်ဆင်တော်မူသောအရာတို့ကိုလူမျက်စိဖြင့်မြင်နားဖြင့်မကြစိတ်နှလုံးဖြင့်မကြံစီသည်အာမင်ဖယားသခင်ကကျွန်တော်အဲ့နှုတ်ကပတ်တော်ပေးတာဖြစ်တယ်ဟာလေလုယာအဲ့တော့ limitless နော်အကန့်တမဲ့နှစ်ကိုကျွန်တော်တို့သွားတဲ့အခါမှာကျွန်တော်တို့စိတ်လှုပ်ရှားဖို့လိုအပ်တယ်ဟာလေလုယာအာခေါင်းဆောင်နေပြောတာအကန့်တမဲ့အကန့်တမဲ့ဘာနာညီလိုက်တာလို့မပြောနဲ့အာမင်ကျမအရန်ကောင်းကြီးရတာဖြစ်တယ်ဟာလေလုယာကျမလည်းစဉ်းစားတယ်ဗောနော2022ခုကိုယ့်ရဲ့ဘဝတက်တာကိုစဉ်းစားတယ်အမျိုးမျိုးကဏ္ဍတိတိကိုစဉ်းစားတယ်အဲ့ဒီအခါမှာကျမဘုရားခင်ကိုပြောတဲ့အရာရှိတယ်ဘုရားခင်ကျမကိုအဲ့ဒီ limit လောက်ထားတဲ့အရာကနေကျမကိုလွတ်မြောက်ရတဲ့အခွင့်ပေးပါ2023ဟာနော် limit လက်ပြောတဲ့အတိုင်းပဲအကန့်တမဲ့တဲ့နေပေတဲ့ကိုကိုတို့ကျမကိုအသက်ရှင်စေပါလို့ကျမဆုတောင်းတာဖြစ်တယ်Hallelujah. သင်တို့ခံစားဘူးလားတော့မသိကျမခံစားဘူးတယ်။တခါတရံကြရင်လေကျမငွေကြီးတွေအားဖြင့်ဖယားနိုင်ငံအတွက်ပါဝင်နေရင်နဲ့စေပိုးတပို့တွေပေးနေရင်နဲ့ကောင်းကြီးမခံစားရတဲ့အခြေအနေကြုံရတယ်။ကြုံဘူးလားမသိဘူး။စူရီလေတောင်းနေရင်နဲ့စူတောင်းတဲ့အဖြေတွေရလက်တွေမမြင်ရတဲ့အခြေအနေလည်းကြုံရတယ်။အဲ့ဒီခါမှာကျမဖရားခင်ကိုမေးတယ်ဖရားခင်ဘာဖြစ်လို့လဲကျမကိုနော်ဆုတောင်းတဲ့အရာတွေနော်အလွန်ဝေပေးတဲ့အရာတွေနော်ဖရားနိုင်ငံတော်တွေပါဝင်တဲ့အရာတွေဖရားခင်ဘာဖြစ်လို့အဲ့ဒီအရာတွေကိုမမြင်ရတာလဲမြင်ချင်းတယ်နော်တိတိလေးပဲမမြင်ချင်ဘူးဟုတ်တယ်မလားနော်ကျမတို့ကကိုကတော့ဘာမှမဟုတ်တာဖရားခင်ကကောင်းကြီးဆိုအများကြီးလိုချင်တာအဲ့လိုမျိုးတော့ဒါတဘာဝပါနော်ဒီမှာရှိတဲ့သူတွေလည်းအဲ့လိုပဲဖြစ်မယ်လို့ယုံကြည်တယ်။အဲ့တော့ဖယားသခင်ကကျမကိုဘာပြောတလဲဆိုလို့ရှင်တော့အဲ့ဒီအရာတွေကနေထွက်ဖွယ်အတွက်ကျမကိုဖယားကလည်းညစ်တာနဲ့ညစ်တာဖြစ်တယ်။ကျမကအဲ့ဒီစိတ်မရှိဘူးကိုအပေးနေတာပဲပုံမှန်ပေးနေတာပဲစေပို့ဖို့လည်းပုံမှန်ထည့်နေတာပဲဖယားเจ้าမှာလည်းတွားနေတာပဲအမှုတော်လည်းစောင်းနေတာပဲပုံမှန်လုပ်နေရင်ဘာမှကျမတို့လေဟိုထုထုချာထုထုချာခံစားမှာမဟုတ်ဘူးဖြစ်တယ်။ဒါမဲ့ကျမရဲ့အထင်မှာဖယားကအဲ့ဒီစိတ်ထည့်ပြီးတဲ့အခါမှာကိုရောကျမအလူငွေတွေလည်းထည့်တယ်စိတ်ပုတ်ပုတ်တွေလည်းထည့်နေနေဖယားနိုင်ငံတော်တွေလည်းပိုင်နေဘာဖြစ်လို့ကြီးကြီးမားမားထူးထူးခြားခြားကောင်းချီတွေမခံစားရဒီဒါလဲလို့ကျမဆုတောင်းနေဖယားခင်ကျမကိုဒီ2023မှာ breakthrough ပေးပါကျမဖယားခင်ကိုဆုတောင်းတဲ့အခါမှာဖယားသခင်ကကျမကိုအဲ့ဒီကန့်သက်ထားတဲ့အရာတွေကျမကို limit လောက်ထားတဲ့အရာတွေကနေဖယားကကျမကိုအရင်ဦးဆုံးကျမရဲ့အတွေးခေါ်ကိုဖယားကလုံမြောက်စီတာဖြစ်တယ်ဟာလေလုယာဖယားဘယ်တော့ကောင်းမြတ်လဲဆိုအခုเนาะကျမတို့15ရက်ဆိုတော့နှစ်ပတ်ကျော်လာပြီအဲ့ဒီအချိန်ထဲမှာကျမရဲ့အတွေးခေါ်ထဲမှာလည်းပဲလုံမြောက်ချင်းခံရသလိုအဲ့ဒီကျမကို limit လောက်ထားတဲ့ဆုတောင်းရင်အပြေမရတဲ့เนาะအပြေကြီးကြီးမားမားမရတဲ့အရာအပြေတော့ရတယ်ဒါပေမဲ့ကြီးကြီးမားမားမရတဲ့အရာအဲ့เนาะစေဘုတ်ဘုတ်တွေပေးတဲ့အလုံငွေတွေလည်းပေးတဲ့ဖယားနိုင်ငံတော်တွေလည်းပါဝင်နေတဲ့ကြီးကြီးမားမားမရတဲ့အရာကိုဒီနှစ်ပတ်เทมาพยาจมอกกองจีไปดาဖြစ်တယ်ฮาเลลูยาพยาทခင်ကจมอกကို limitless เนเปเทมาအသက်ရှင်စေခြင်းနဲ့ညီကောင်မတို့အရောက်တိုင်းတွားရအောင်จมอกဝิญญဉ်ခေါင်းဆောင်တွေတွားတယ်จมอกအတင်းသူအတင်းသားတွေလည်းအတူတူတွားရအောင်မနေခဲ့ပါနဲ့တွားခြင်းနဲ့ဆန္ဒရှိပါတွားနေပြီจมอกခေါင်းဆောင်တွေကจมอกထက်เนาะជីမာတဲ့တက်တေခံချက်တွေတို့တွေအိုးပြောနေတာเนาะจมอกတို့ရောင်ချက်သိမ်းထားတယ်ကျမတို့ကျမပြောတဲ့တက်တေခန့်ချက်ဆိုတာဘာမှမဟုတ်သေးဘူးဖြစ်တယ်ဆိုတော့ဒီမှာရှိညီကူမမတွေအတင်းသူအတင်းသားတွေကျမအားပေးခြင်းနဲ့ကျမတို့ဝိညာဉ်ခေါင်းဆောင်သွားတဲ့နေရာကိုကျမတို့လိုက်တက်တဲ့သူဖြစ်ရအောင်အာမင်ဟာလေလုယာမဟုတ်ဘူးဆိုရင်တင်နော်ခေါင်းဆောင်တွေပြောတဲ့အရာကိုတင်နားလည်နိုင်မှာမဟုတ်ဘူးခေါင်းဆောင်တွေပြောတဲ့နေပေတွေကိုလည်းတင်သွားနိုင်မှာမဟုတ်ဘူးဖြစ်တယ်ဒါကြောင့်မို့တယောက်မှမကြံခဲ့စေဖို့ရန်အတွက်ကျမညစ်တာနဲ့เนาะဒီမှာရှိတဲ့ညီကောင်မအတင်းသူအတင်းသားတွေအားလုံးကျမတို့ဝိညာဉ်ခေါင်းဆောင်တွေတွားတဲ့နောက်ကိုကျမတို့မျက်ခြေမပြက်ဘဲနဲ့လိုက်ရအောင်အာမင်ဟာလေလုယာအဲ့တော့ကျမ်းစာကကျမတို့ကိုဘာပြောလဲဆိုရင်ဖယားသခင်ကိုချစ်တော်သူ
ူတို့အဖို့လို့ငါလို့ပြောထားတယ်အာမင်ဖယားသခင်ကိုချစ်တော်သူတို့အဖို့လို့ငါဖယားကိုချစ်တဲ့သူတွေအတွက်ဖယားသခင်ပြင်ဆင်ပေးထားတဲ့အရာတွေကတဲ့လူမျက်စိနဲ့မမြင်နားဖြင့်မကြားစိတ်နှလုံးဖြင့်မကြံစီတည်းဒါဆိုရင်တင်ကောင်းကြီးခံစားခဲ့ရဘူးတဲ့အရာတွေအားလုံးဟာဒီနေ့တင်ဖယားသခင်ကိုချစ်ပြီးတော့မှတင်အသက်ရှင်နေတဲ့နော်တိတ်တိတ်လေးပဲဖြစ်သေးတယ်အာမင်အဲ့တော့ဖယားသခင်ကဒီနေ့တင်ဖယားကိုချစ်ပြီးတော့မှအသက်ရှင်နေဆိုရင်ဖယားသခင်ကတင့်ကိုဘာကောင်းကြီးပေးချင်လဲဆိုလူမျက်စိနဲ့မမြင်နိုင်နားနဲ့မကြားဘူးတဲ့ကောင်းကြီးမင်္ဂလာဖယားပေးချင်တာဖြစ်တယ်အာမင်ဟာလေလုယာအဲ့တော့ limitless နဲ့ပေတဲ့ကိုတွားဖို့ရန်အတွက်ဖယားသခင်ကကျမတို့ကို limitless ကောင်းကြီးပေးချင်တာဖြစ်တယ်အဲ့ဒီကောင်းကြီးတွေကဘာတွေလဲတင်စဉ်းစားလို့မရသေးဘူးဖြစ်တယ်အရင်တော့ကောင်းကြီးခံစားရတဲ့ပုံစံနဲ့လည်းဖခင်ကတင့်ကိုကောင်းကြီးပေးမှာမဟုတ်ဘူး။တင်မမြင်ဘူးသေးတဲ့အရာ၊တင်မခံစားဘူးသေးတဲ့အရာ၊တင်မသိသေးတဲ့အရာကိုဖခင်ကတင့်ကိုပေးမှာဖြစ်တယ်။ဖခင်ကတင့်ကိုအဲ့လိုပေးချင်တာဖြစ်တယ်။ဟာလေလုယာ2023မှာဒီနေ့ကျမတို့တာမန်ရနေတဲ့ကောင်းကြီးတာမန်ခံစားနေရတဲ့မျက်နှာသာလောက်နဲ့ပဲဒီနေ့ကျမတို့အသက်မရှင်ကြဆုံးနဲ့ကျမတို့တွေဖယားသခင်ပေးတဲ့လူမျက်စိနဲ့မမြင်နိုင်နားနဲ့မကြားဘူးသေးတဲ့ဖယားသခင်ပြင်ဆင်ထားတဲ့အရာတွေကိုဒီနေ့ကျမတို့ရရှိပိုင်ဆိုင်တဲ့အတ္တတာကို2023မှာတွာလာဖို့ရန်အတွက်ဆုံးဖြတ်ချက်ချရအောင်ဟာလေလုယာအဲ့တော့ဖယားသခင်ချစ်တော်သူလို့ပြောတဲ့အခါမှာဖယားသခင်ကိုချစ်တော်သူလို့ပြောတဲ့အခါမှာနော်ကျမတို့ဒီမှာရှိတဲ့သူတွေအားလုံးကိုကျမတို့မေးဖယားသခင်ကိုချစ်လားလို့မေးရင်မချစ်ဘူးလို့ပြောတဲ့လူတယောက်မှမရှိဘူးအားလုံးကချစ်တယ်ဟုတ်လားဖယားကိုမချစ်တဲ့လူရှိလားမရှိဘူးအားလုံးချစ်တယ်အဲ့လိုဖြေမှာပဲဒါပေမဲ့ကျမတို့ဖယားကိုချစ်တယ်ဆိုတဲ့အရာကဖယားကိုချစ်တယ်လို့ပြောတာတခုနဲ့မလုံလောက်ဘူးဖြစ်တယ်Amen. ဖယားသခင်ကိုချစ်တယ်လို့ပြောတဲ့အခါမှာအဲ့ဒီရဲ့နောက်ွယ်မှာကျမတို့ရဲ့အတ္တတာအများကြီးเนาะကျမတို့ဖယားသခင်ကကြည်တယ်ဆိုတဲ့အရာကိုကျမတို့သိဖို့လိုအပ်တယ်။တင်းရဲ့ပါဇက်ကဖယားကိုချစ်တယ်လို့ပြောတာနဲ့ဖယားကကြည်နဲ့မဲ့ဖယားမဟုတ်ဘူးဖြစ်တယ်။ကောင်မလေးတွေနေတော့ကောင်လေးတွေရဲ့ချစ်တယ်လို့ပြောတဲ့စကားတွေကိုကြားရရင်ယဉ်ခုန်တယ်အဲ့ဒါကိုကျေနပ်တယ်အာသူငါ့ကိုတကယ်ချစ်တယ်လို့အဲ့လိုခံစားရတယ်ဒါပေမဲ့ဖယားသခင်ကသင်ဖယားကိုချစ်တယ်လို့ပြောရင်အဲ့ဒါနဲ့ဖယားသခင်ကမလုံလောက်ဘူးဖြစ်တယ်အာမင်ဒီနေ့သင်ရဲ့တသက်တည်းမှာသင်ဖယားကိုချစ်တဲ့လက္ခဏာဖယားသခင်ကိုချစ်တဲ့သင်ရဲ့အသက်ရှင်မှုအဲ့ဒီအရာကိုဖယားကကြည်တယ်သင်ရဲ့နှုတ်ကနေပဲဖယားကိုချစ်တယ်ပြောတဲ့အရာကိုဖယားကကျေနပ်တယ်ဖယားမဟုတ်ဘူးဖြစ်တယ်အာမင်ကျမတို့ကိုယ်ကိုယ်တဲ့ဖခင်ကကျမတို့လိန်လို့ရတဲ့ဖခင်မဟုတ်ဘူးအာမင်အဲ့တော့ဖခင်ကိုချစ်တယ်လို့ပြောတဲ့အခါမှာကျမ်းစာထဲမှာကျမတို့ဖခင်ကိုချစ်တဲ့သူတွေကဘယ်လိုမျိုးလူတွေလဲရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး14ငွေ27ကိုဖတ်ရအောင်ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး14ငွေ27တွေ့မလားတွင်သူတို့ကဖယောင်း1 2 3ငါပညာတော်ကိုရ၍စောက်ရှောက်တော်သူသည်ငါကိုချစ်တော်သူဖြစ်၏ငါကိုချစ်တော်သူကိုငါခမည်းတော်သည်ချစ်တော်မူ၏ငါသည်လည်းထိုသူကိုချစ်၍သူအားကိုယ်တိုင်ထင်ရှားမည်ဟုမိန့်တော်မူ၏အာမင်ဖယောင်းသခင်ကိုချစ်တော်သူဆိုတာချမ်းသာတယ်မှာဘယ်လိုပြောထားသလဲဆိုရင်နဲ့ငါရဲ့ပညာတော်ကိုရပြီးတော့မှစောက်ရှောက်တဲ့သူဟာငါကိုချစ်တဲ့သူဖြစ်တယ်လို့ဖယောင်းသခင်ကပြောထားတာဖြစ်တယ်။ဖယားကိုချစ်တယ်လို့ပြောတာနဲ့ဖယားကလက်ခံတဲ့ဖယားမဟုတ်ဘူးဖြစ်တယ်။အာမင်။အဲ့လိုမျိုးပြောလို့ဖယားကိုချစ်တယ်လို့မပြောရဘူးလို့ကျွန်မမပြောချင်ဘူး။ကျွန်မတို့ပြောလိုက်တဲ့အရာတစ်ခုကဗဇက်ဖယားနဲ့ပဲမဟုတ်ဘဲနဲ့ကျွန်မတို့ရဲ့အတ္တအแทမှာဖယားသခင်ရဲ့ပညာတွေကိုရပြီးတော့မှအဲ့ဒါကိုစောက်ရှောက်နေတော့သူဖြစ်ရဲ့လား။ဆိုတဲ့အရာကိုကျွန်တော်တို့ပြန်စမ်းစစ်ဖို့ရန်အတွက်ဖြစ်တယ်။အာမင်အဲ့တော့သင်ဟာဖခင်ရဲ့ပညာကိုရတယ်ဖခင်ရဲ့နှုတ်ကပတ်တော်ကိုသင်ရပြီးတော့မှအဲ့ဒီနှုတ်ကပတ်တော်တိုင်းသင်ဆောက်ရှောက်ပြီးတော့မှအဲ့ဒီနှုတ်ကပတ်တော်တိုင်းသင်အသက်ရှင်နေဆိုသင်ဖခင်ကိုချစ်တယ်လို့မပြောရင်လည်းဖခင်ကသင်ကိုတည်ပြီးသားပဲငါသားငါ့ကိုချစ်တယ်အာမင်ဟာလေလုယာအဲ့တော့ကျွန်တော်တို့ဘာလို့ဖို့လို့လဲဖခင်သခင်ရဲ့ပညာတော်ဖခင်သခင်ရဲ့စကားဖခင်ရဲ့နှုတ်ကပတ်တော်ကို
ဒီနေ့ကျမတို့ရပြီးတော့မှအသက်ရှင်နေသူဖြစ်ရအောင်အာမင်အဲ့ဒီအချိန်မှာသင်အသက်ရှင်နေတယ်ဆိုရင်သင်ဟာဖျားကိုချစ်တော်သူဖြစ်တယ်ဟာလေလုယာနောက်တစ်ဒုတိယတစ်ခုအနေနဲ့ရှင်ယောဟန်ဩဝါဒစာပထမဆုံးခန်းကြီးနေ့ငယ်15ရှင်ယောဟန်ဩဝါဒစာပထမဆုံးခန်းကြီးနေ့ငယ်15တွေ့ရင်ကျွန်တော်တို့ဒီလိုကဖတ်ရအောင် 1 2 3လောကကို၎င်းလောကရာတို့ကို၎င်းမချစ်ချနှင့်လောကကိုချစ်တော်သူမြည်တီကခမည်းတော်ကိုချစ်ခြင်းမေတ္တာမရှိ Okay နောက်ထပ်ဒုတိယသူကတော့ဗာလဲဆိုဖယားကိုတင်ချစ်တယ်လို့ပြောပြီးတော့မှလောကအရာလောကနဲ့လောကအရာတွေကိုပဲတင်ချစ်နေသေးတယ်ဆိုရင်တင်ဖယားကိုတကယ်ချစ်တာမဟုတ်သေးဘူးတင်ရဲ့ဘဝတတထဲမှာတင်စဉ်းစားကြည့်ပါပြန်ပြီးတော့ဆင်ခြင်ကြည့်ပါငါဖယားကိုချစ်တယ်လို့ပြောပြီးတော့မှငါလောကအရာတွေနဲ့ပဲငါအလုံးရှုံနေသလားလောကအရာတွေနဲ့ပဲငါအချိန်ကုန်နေသလားလောကအရာတွေနဲ့ပဲငါအချိန်ပေးပြီးတော့မှငါအသက်ရှင်နေသလားဆိုရအောင်ကျွန်တော်စမ်းစစ်ဖို့ရန်အတွက်လိုအပ်တယ်။အာမင်။အဲ့လိုမျိုးပြောလို့လောကယာတွေကိုမလုံရတော့ဘူးလောကယာတွေထဲမှာကျွန်တော်တို့မနေရတော့ဘူးလို့မပြောဘူးဖြစ်တယ်။ကျွန်တော်လောကထဲမှာနေပေမဲ့ကျွန်တော်ရဲ့နံပါတ်1ဟာဖယားသခင်ဖြစ်ရမယ်။အာမင်။ကျွန်တော်ရဲ့နံပါတ်1ဟာဖယားသခင်ဖြစ်တယ်။ဖယားကိုသင်ချစ်တယ်ဆိုရင်ဖယားသခင်ကဒီနေ့တင့်ကိုတတ်မှတ်တဲ့အရာကငါကိုချစ်တော်သူလို့ဘုရားကတတ်မှတ်မှာဖြစ်တယ်။အဲ့တော့ဘုရားသခင်မာလေးသူ့ကိုချစ်တယ်လို့ပြောတဲ့အခါမှာအဲ့ဒီနော်ဘုရားတတ်မှတ်ထားတဲ့စံချိန်ရှိတာဖြစ်တယ်။အာမင်ဟာလေလုယာအဲ့ဒီစံချိန်ကိုကျွန်တော်မိဖို့ရန်အတွက်လိုအပ်တယ်။အာမင်ဟာလေလုယာโอเคနော်ကျွန်တော်တို့လောကကိုတင်ချစ်နေတဲ့လောကအရာတွေကိုပဲတင်ဆွဲလန်းနေတဲ့အဲ့ဒီအရာတွေကိုပဲတင်တတ်မှတ်ပြီးအဲ့ဒီအရာတွေကိုပဲတင်အချိန်ပေးပြီးအသက်ရှင်နေတဲ့ဆိုတော့တင်ဖျားကိုချစ်တယ်လို့ပြောတဲ့အရာကပြန်စင်စားဖို့လိုတယ်အာမင်ဟာလေလုယာနောက်ထပ်တတိယတစ်ခုအနေနဲ့ရှင်ယောဟန်ဩဝါဒစာပထမဆုံးခန်းကြီး၄အငယ်27ရှင်ယောဟန်ဩဝါဒစာပထမဆုံးခန်းကြီး၄အငယ်27တွင်ရင်ကျွန်တော်တို့ကဘာဖတ်ရအောင်တင်းနေတော့ဖယားသခင်ကိုချစ်တော်သူသည်မိမိညီအကိုကိုချစ်ရမည်ဟူသောပညာတော်ကိုငါတို့သည်ယေရှုခရစ်တော်ထံ၌ခံရကြပြီအာမင်ခရစ်တော်ထံမှာကျွန်တော်တို့ခံရတဲ့အရာကဘာလဲဆိုလို့ရှိရင်ညီကိုချင်းကိုကျွန်တော်တို့ချစ်ရမယ်အာမင်အဲ့တော့ကျွန်တော်တို့အနာမရှိတဲ့ကျွန်တော်တို့ရဲ့ညီအကိုတွေကိုကျွန်တော်တို့တကယ်ချစ်ပြီလားကျမတို့ရဲ့အနာမရှိတဲ့ဖျားပေးထားတဲ့ညီအကိုမောင်နှမတွေကိုကျမတို့ချစ်ရလား။သူအောင်မြင်တာကိုကျမတို့မနာလို့ဖြစ်နေသေးတယ်။သူကောင်းစားတာကိုကျမတို့ကဒီနေ့နော်ဝမ်းမမြောက်နိုင်ပေးသေးဘူးဆိုရင်တော့တင်သူ့ကိုချစ်တာမဟုတ်ဘူးဖြစ်တယ်။တင်သူ့ကိုချစ်တယ်ဆိုတဲ့အရာကဘာလဲ။သူအောင်မြင်ရင်တင်လဲဝမ်းမြောက်ပေးတာဖြစ်တယ်။အာမင်။သူကောင်းစားရင်လဲတင်ဟာသူနဲ့အတူတူဒီနေ့ဝမ်းမြောက်ပြီးနိုင်တာဖြစ်တယ်။ Hallelujah. အဲ့ဒီအရာကဘာလဲဆိုကျမတို့အနာမှာဖျားပေးထားတဲ့ညီအကိုတွေကိုကျမတို့ချစ်တော်သူဖြစ်ဖို့ရန်အတွက်လိုအပ်တယ်။အဲ့ဒီဖျားပေးထားတဲ့ညီအကိုတွေကိုကျမတို့ချစ်တဲ့အရာဟာသင်ဖျားကိုချစ်တာနဲ့အတူတူပဲဖြစ်တယ်။ကျမတို့အနာမရှိနေတဲ့ညီအကိုကိုတော့ကျမတို့မချစ်နိုင်ဘူးဆိုဖယားကိုကျမတို့ချစ်တယ်လို့ပြောတဲ့အရာကစံစာထဲမှာရှင်းရှင်းလင်းပြောတယ်။အဲ့ဒါကဘာလဲဆိုမူတာတုံးတာတဲ့တနည်းအားဖြင့်ပြောမယ်ဆိုလိန်နေတာအဲ့တော့ကိုယ့်ရဲ့နားမှာရှိတဲ့ညီကူမောင်မားတွေကိုကျမတို့ချစ်နိုင်ပြီလားချစ်ပြီလားအာမင်2023မှာဒီရာကိုကျမတို့စံစစ်ဖို့လိုတယ်ဟာလေလုယာဖခင်ကျမတို့ကိုပေးထားတဲ့ညီကူမောင်မားတွေရှိတယ်ယုံကြည်သူညီမိသားစုဝင်တွေရှိတယ်နောက်ဆုံးကျမ်းစာထဲမှာဘာပြောလဲဆိုရန်သူကိုတော့မှဖခင်ကချစ်ခိုင်းတာဖြစ်တယ်အဲ့တော့ညီကူဆိုတာကတော့ပြောမနေနဲ့တော့Okay အဲ့တော့ကျမတို့တွေဘာလုပ်မလဲ2023မှာကျမတို့ဆုံးဖြတ်ချက်ချရအောင်ငါမုန်းတဲ့သူငါမကြည့်မရတဲ့သူတယောက်မှမရှိဘူး Hallelujah အားလုံးကငါချစ်တယ်အဲ့ဒါကပါစက်နဲ့ချစ်တာပဲမဟုတ်ဘူးအာမင်အာမင်သူကောင်းစားရင်ကျမတို့ဝမ်းမြောက်ပေးနိုင်တယ် Hallelujah သူလဆာတိုးရင်တင်လက်ခုပ်တီးပေးနိုင်ရမယ်သူကြတော့နော်လဆာတွေတိုးတယ်ငါကြတော့လဆာမတိုးသေးဘူးဆိုတော့အဲ့ဒါတင်းညီကိုတင်းတကယ်မချစ်သေးဘူးဖြစ်တယ်ကျမတို့အနာမှာရှိနေတဲ့ညီကိုတွေကိုကျမတို့ချစ်ရအောင်အဲ့ဒါကသင်ဖျားကိုချစ်တာနဲ့အတူတူပဲဖြစ်တယ်အာမင် Okay နောက်ထပ်တစ်ခုအနေနဲ့ရှင်ယောဟန်ဩဝါဒစာပထမဆုံးခန်းကြီးရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး14ငယ်23
23နဲ့24ကိုဖတ်ချင်တယ်။ရှေယောဟန်ဩဝါဒစာခန်းကြီး24အငယ်23 24တွေ့ပြီလားတွေ့ရင်ကျွန်တော်တို့ကဖတ်ရအောင်ယေရှုကလည်းငါကိုချစ်တော်သူသည်ငါစကားကိုနားထောင်လင့်မည်ငါခမည်းတော်သည်ထိုသူကိုချစ်တော်မူသည်ငါတို့သည်လည်းသူစီတို့ကြွ၍နေရာချမည်အာမင်ဟာလေလုယာ24ကိုလည်းဆက်ဖတ်ရအောင်ဟေ့ကြည့်စံစာကရှင်းရှင်းလင်းပြောတယ်23မှာကငါကိုချစ်တဲ့သူဟာတဲ့ငါစကားကိုနားထောင်မယ်တဲ့24မှာကျတော့ဗာပြောလဲငါစကားကိုနားမထောင်တဲ့သူဟာဖယားကိုမချစ်ဘူးဟုတ်လားအဲ့တော့တင်ဟာဖယားကိုချစ်တယ်ဆိုတဲ့အရာကိုဗဇက်ကပဲပြောလို့မရတင်ဖယားစကားကိုနားထောင်လားနားမထောင်ဘူးလားအဲ့ဒါကိုကြည့်ချင်အပြည့်တင်ဟာဖယားကိုချစ်တော်သူဖြစ်တယ်ဖယားကိုမချစ်ဘူးဆိုတဲ့အရာကိုကျမတို့မြင်တွေ့နိုင်တာဖြစ်တယ်ဒီနေ့ကျမတို့ရဲ့အသက်တာအထဲမှာဖယားစကားကိုကျမတို့ဘယ်လောက်နားထောင်ပြီလဲ2020မှာကျမတို့ဖယားစကားနားမထောင်ခဲ့တဲ့အရာတွေအတွက်ဒီနေ့ကျမတို့နောင်တရပြီးတော့2023မှာငါဖယားစကားကိုပို့နားထောင်မယ်အာမင်ငါဖယားပြောတဲ့အတိုင်းငါအသက်ရှင်မယ်ဆုံးဖြတ်ချက်ချရအောင်ညီကောင်မောင်နှမတို့အာမင်အဲ့တော့သင်ဖယားတခင်ကိုချစ်တယ်ဆိုတဲ့အရာကနောက်ခံနေပဲပြောနေအရာမဟုတ်ပဲねတင်းရဲ့ဘဝတင်းရဲ့ lifestyle ထဲမှာဖယားသည်ကိုချစ်ချောင်းတက်တေထင်ရှားဖို့ရအတွက်အထူးပဲလိုအပ်တာဖြစ်တယ်အာမင်အဲ့တော့ဖယားသခင်ကကျမတို့ကိုဒါသူ့ရဲ့ဖယားကိုချစ်တဲ့လူတွေကိုဖယားသခင်တတ်မှတ်ထားတဲ့စံနှုန်းဖြစ်တယ်ဒီနေ့တင်ဖယားသခင်ကိုချစ်တဲ့ဆိုရင်ဖယားရဲ့ပြညတ်တွေကိုတင်လိုက်လျှောက်ပြီလားတင်ဖယားသခင်ကိုချစ်တဲ့ဆိုရင်လောကအရာကိုတင်ဆုလို့နိုင်ပြီလားအာမင်တင်ဖယားကိုချစ်တယ်ဆိုတင်းရဲ့ညီကောင်မောင်နှမတွေကိုတင်အမှန်တကယ်ချစ်နိုင်ပြီလားတင်ဖယားတခင်ကိုချစ်တယ်လို့ပြောပြီးတင်ဖယားစကားကိုနားမထောင်ဘဲနဲ့တင်စိတ်ကြိုက်တင်အလိုအတိုင်းတင်အသက်ရှင်ခြင်းနဲ့ပုံစံတိုင်းနဲ့တင်အသက်ရှင်နေသေးတယ်ဆိုရင်တော့ညီကောင်မောင်အဲ့ဒီအရာအားလုံးကိုကျွန်တော်တို့ပြုပြင်ပြောင်းလဲရအောင်အာမင်2023မှာဒီနေ့ကျွန်တော်တို့ဖယားတခင်ကိုချစ်တော်သူတယောက်အနေနဲ့ကျွန်တော်တို့အသက်ရှင်ရအောင်အာမင်ဖယားသခင်ကအလွန်ကောင်းမြတ်တဲ့ဖယားခင်ဖြစ်တယ်။ဖယားသခင်ကကျမတို့ကိုဘာလို့ချစ်ခိုင်းတာလဲ။ဖယားသခင်ကကျမတို့ကိုဖယားကိုချစ်တော်သူတရားအနေနဲ့ဖယားကကျမတို့ကိုဘာလို့အသက်ရှင်စေချင်တာလဲဆိုညီကိုမောင်နှမတို့ဖယားသခင်ကဒီနေ့တင့်ကိုသူများနဲ့မတူတဲ့ကောင်းချီးပေးချင်လို့ဖြစ်တယ်။အာမင်။တင့်ရဲ့ဘဝမှာဖယားကိုအချစ်ဆုံးတင့်ရဲ့ဘဝမှာဖယားကနံပါတ်1ဖြစ်တယ်။တင့်ဖယားကိုအချစ်ဆုံးတော်သူဖြစ်တယ်လို့တင့်ဘဝမှာထားပြီးတင့်အသက်ရှင်မယ်ဆိုဖယားသခင်ကတင့်ရဲ့တင့်ကိုလူမျက်စိနဲ့မမြင်နားနဲ့မကြားသေးတဲ့ကောင်းချီးမင်္ဂလာတွေတင့်အတွက်ဖယားကပြင်ဆင်ထားတာဖြစ်တယ်။အာမင်။ဒါကြောင့်ဒီနေ့မှာကျမရဲ့နှုတ်ကပတ်တော်ခေါင်းစဉ်ကဘာလဲဆိုယေဟောဝါယီးယေဖယားဖြစ်တယ်။ဟာလေလုယာ။အဲ့ဒီအရာကဘာလဲကျမ်းစာထဲမှာပါပြီးသားပဲ။ဖယားသခင်ပြင်ဆင်တော်မူသောအရာယေဟောဝါဆိုတာဘာလဲဆိုရင်ဖယားသခင်ပြင်ဆင်လဲမြေဝါဟာလေလုယာအဲ့ဒီအရာကိုကျွန်တော်တို့ကျမ်းစာထဲမှာကြည့်ရအောင်တော့အာဗြဟံရဲ့အသက်တာထဲမှာကျွန်တော်မြင်ရတယ်ကျွန်တော်တို့ဟာယေဟောဝါယီးယေရဲ့နော်ယေဟောဝါယီးယေဖယားကျွန်တော်ကိုးကွယ်တဲ့ဖယားသခင်ဟာနော်ထောက်ပံ့တော်အရှင်ယေဟောဝါယီးယေဖယားဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့ကဗဇက်ကနေပြောတယ်ငငယ်လေးကနေကျွန်တော်တို့သိတယ်ဒါပေမဲ့အဲ့ဒီအရာကိုကျွန်တော်တို့ဘဝမှာလက်တွေ့မခံစားရသေးဘူးဆိုရင်2023မှာအဲ့ဒီနှုတ်ကပတ်တော်ကတင်းရဲ့ဘဝမှာလက်တွေ့တက်ရောက်လာမှာဖြစ်တယ်အာမင်ယေဟောဝါယီးယေဖယားဖြစ်တယ်ဆိုတဲ့ဟာကိုအာဗြဟံအသက်တာအဖြစ်ပဲကျွန်တော်တို့ကမြင်တွေ့ပြီးတော့မှဟုတ်ဖယားကအာဗြဟံကိုထောက်ပံ့ပေးတယ်ဆိုတော့အရာနဲ့ပဲကျမတို့ကခွန်အားယူပြီးတော့မှအသက်ရှင်ရမှာမဟုတ်ဖြစ်တယ်အဲ့ဒီနှုတ်ကပတ်တော်ကကျမတို့ဘဝမှာကျမတို့အသက်တာထဲမှာအသက်ဖြစ်လာမှုဖြစ်တယ်အာမင်ယေဟောဝါကြီးဖယားသခင်ကဖယားအာဗြဟံယဉ်နီးတယ်လို့ဒီနေ့သင်တဲ့ကျမတို့ကိုယဉ်နီးခြင်းနဲ့ဖယားဖြစ်တယ်အာဗြဟံကိုဖယားသခင်ကယေဟောဝါယီးယေဖယားဖြစ်တယ်ဆိုရာကိုပြသတယ်လို့ကျမတို့ရဲ့အသက်တာထဲမှာဖယားကပြသခြင်းနဲ့ဖယားခင်ဖြစ်တယ်အာမင်2023မှာဒီနေ့ကျမတို့တာမန်ပဲကျမတို့အသက်ရှင်ရမှာမဟုတ်တာမန်ကောင်းကြီးပဲဖခင်ကကျမတို့ကိုပေးချင်တာမဟုတ်ဘူးဖခင်တခင်ကကျမတို့ကို
limitless အကန့်အသတ်မရှိတဲ့ကောင်းကြီးဖခင်ကျွန်တော်တို့ကိုပေးချင်တာဖြစ်တယ်။အဲ့ဒီအရာတွေအဲမှာကျွန်တော်တို့တွားလာဖို့အဲ့ဒီအရာတွေကိုကျွန်တော်တို့ခံစားရဖို့ရန်အတွက်ဒီနေ့ယေဟောဝါယိယေဖခင်ခင်နဲ့အတူတူတွားမှရမှာဖြစ်တယ်။ဖခင်တကယ်ထောက်ပံ့ခြင်းမပါဘူးဆိုရင်ကျွန်တော်တို့ကိုယ်လုံးအားခနဲ့ပဲကိုဟာကိုကြိုးစားပြီးတော့မှပဲအသက်ရှင်မယ်ဆိုဘယ်တော့မှကျွန်တော်မကြွယ်ဝနိုင်ဘူးဖြစ်တယ်။အာမင်ကျွေးဝရင်လည်းပဲတင့်ရဲ့ကျွေးဝခြင်းကခဏပဲဖြစ်မယ်။ဒါပေမဲ့ဖယားတကယ်ကတင့်ကိုအဲ့ကျွေးဝခြင်းမျိုးပေးချင်တာမဟုတ်ဘူးဖြစ်တယ်။လူတွေဒီနေ့အာအိုမိန်မောလောက်ရတဲ့ကောင်းချီးမင်္ဂလာကျွေးဝခြင်းနဲ့ဖယားကတင့်ကိုကောင်းချီးပေးချင်တာဖြစ်တယ်။အာမင်။ဟာလေလုယာ။နော်ကျွန်မခုပြီးခဲ့တဲ့တလောမှာဒီနော်ရိုနယ်ဒိုရဲ့ဒီသူပါရဲဘောလုံးအတင်းအစ်စ်ပြောင်းသွားတယ်လေနော်ကျမလည်းဟိုဟာအရန်ကြီးနားမလဲဘူးဒါပေမဲ့အဲ့မှာကျမအဲ့ဒီစာကိုဖတ်လိုက်ရတဲ့အခါမှာဘာလဲဆိုတော့သူ့ရဲ့တရတနာကြီးဝင်ငွေကားတဲ့မြန်မာသိန်း600ကျော်ရှိတာဖြစ်တယ်တနာကြီးနော်အဲ့ဒီအတင်းကသူ့ကိုပေးတဲ့လစာတနာကြီးပဲမြန်မာပတ်စံနဲ့သိန်း600ကျော်ရှိအဲ့ဒါနဲ့လူတွေကနော်အဲ့တော့အရင်အားကြတယ်ဝါကျော်ရိုနယ်ဒိုရဲ့ဝင်ငွေကတနာရီတောင်ဒီလောက်ရတယ်အရင်ချမ်းသာမှာပဲအရင်ချမ်းသာတယ်နော်အရင်ဟာငါလဲသူ့လိုရချင်လိုက်တာလို့လူတွေကစဉ်းစားကြမှာဖြစ်တယ်ဟုတ်တယ်နော်ဒါပေမဲ့ဖခင်ကလေကျမတို့ဘာပြောလဲဆိုရင်နော်ကျမတို့ဝိညာဉ်ကောင်းဆောင်နေပြောသလိုပဲအဲ့ဒီရိုနယ်ဒိုကိုလစာပေးတဲ့သူကျမဖြစ်ချင်တာဖြစ်တယ်ဟာလေလုယာသူ့လစာကိုကျမမတ်မောတာတဲ့သူ့ကိုလာစားပေးတဲ့သူကျွန်မဖြစ်ချင်တာဖြစ်တယ်။အာမင်။အဲ့လိုမျိုးကျွန်မတို့ကအာမင်ကြီးကြီးမြတ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အာမင်။ဖြစ်ချင်လဲတည်တည်လေးတွေပဲမဖြစ်ချင်ပါနဲ့ကြီးကြီးမားမားဖြစ်ချင်တဲ့သူဖြစ်ရအောင်။ကျွန်မတို့2023ဟာ limitless ထဲမှာတွားရမှာဖြစ်တဲ့အတွက်ကြောင့်မလို့တည်တည်လေးတွေပဲတင်စဉ်းစားနေတယ်။တည်တည်လေးတွေပဲတင်ဖြစ်ချင်နေသေးတယ်ဆိုတော့တင်ပြောင်းလဲဖို့လိုပြီ။အရင်ဆုံးတင်ရအတွေးခေါ်ကိုတင်ပြောင်းလဲရမယ်။သူရဲ့လာစာမှန်ပါတယ်မတ်မောစရာကြီးပဲတနားရီတောင်မှ3650ဆိုတော့เนาะကျမတို့ရဲ့10နှစ်အဲเนาะလောက်လောက်တဲ့လာစာလောက်ရှိတယ်လာအောင်လုံးမရမှာဖြစ်တယ်ဒါပေမဲ့ဘုရားသခင်ကကျမရဲ့ mindset ထဲမှာဗာထည့်ပေးတယ်ဆိုအဲ့ဒီရိုနယ်ဒိုကိုလာစာပေးတဲ့သူတင်မဖြစ်ချင်ဘူးလားတဲ့ hallelujah amen hallelujah เนาะရိုနယ်ဒိုကြိုင်းเนาะနည်းနည်းเนาะစိတ်မကောင်းဘူးဒါပေမဲ့ဘာပဲဖြစ်ဖြစ်ကျမတို့ကဘုရားသားသမီးတွေဖြစ်တယ်ရွှေနဲ့ငွေကိုပိုင်တဲ့ဘုရားဖြစ်တယ်ဘုရားကျမတို့ကိုကောင်းချီးပေးနိုင်တယ်ဘုရားကျမတို့ကိုကျွေဝစေနိုင်တယ်ကဘာပေါ်မှာကျွေဝရဲဆိုတဲ့လူတွေတဲ့ဘုရားကကျမတို့ကိုကျွေဝစေနိုင်တဲ့ဘုရားဖြစ်တယ်တင်းရှုံနေဆိုရင်တင်းရှားမှာဖြစ်တယ်အာမင်ကျမတို့ရှုံနေကျမတို့ကျမရဲ့တေးရအောင်ကျမချဲ့လိုက်ပြီကျမရင်တော့အဲ့လိုမယုံရဲဘူးသူများရတဲ့လစာလောက်တော့ကျမလိုချင်တယ်။ဒါပေမဲ့အဲ့ဒီလစာလူလူတွေမတ်မောတဲ့လစာကိုပေးနိုင်တဲ့သူကျမဖြစ်မယ်။ဟာလေလုယာ2023မှာကျမရဲ့တဲရအောင်ကျမချဲ့ပလိုက်ပြီ။အာမင်။တင်းရဲ့တဲရအောင်လည်းတင်ချဲ့ဖို့လိုတယ်။ဟာလေလုယာ။ကြီးမားတဲ့အရာတွေကိုတောင်းချင်တဲ့သူဖြစ်ရအောင်။ကြီးမားတဲ့အရာကိုလိုချင်တဲ့သူဖြစ်ရအောင်။ဒီနေ့တင်းကိုးကွယ်တဲ့ဘုရားခင်ကျမတို့ကိုးကွယ်တဲ့ဘုရားခင်အသေးသေးလေးပဲပေးချင်တဲ့ဘုရားခင်မဟုတ်ဘူးဖြစ်တယ်။အာမင်။ဟာလေလုယာ။အဲ့တော့ဟုတ်ပြီကျမတို့ကဘာဟုချမ်းကိုတွားရအောင်အာဗြဟံရဲ့တက်တော်ကိုကျမတို့ကြည့်ရအောင်ကဘာဟုချမ်းခန်းကြီး20နှစ်ကဘာဟုချမ်းခန်းကြီး20နှစ်အငယ်1ထို့နောက်မှာဖယားသခင်သည်အာဗြံကိုစုံစမ်းခြင်းကအာဗြဟံဟုခေါ်တော်မူ၍အာဗြဟံကအကျွန်ုပ်ရှိပါ၏ရှာဗလင်တင်းသည်အလွန်ချစ်သောတယောက်တည်းသောသားဣဇက်ကိုယူ၍အမောရိပြည်သို့သွားလောငါပြလက်တန်းသောတောင်ပေါ်မှသူ့ကိုမီးရှို့ရာရစ်ပြု၍ပူဇော်လောဟုမိန့်တော်မူ၏ဖယားသခင်ကအာဗြဟံကိုပြောတယ်ဘာပြောလဲဆိုရင်เนาะမပြောခင်မှာဘုရားခင်ကအာဗြဟံကိုစုံစမ်းနေတဲ့တကယ်တော့အာဗြဟံကဘုရားသခင်ကိုချစ်တဲ့သူဖြစ်တယ်အာမင်ဘုရားရဲ့စိတ်တော်ဘုရားသခင်ဒီနေ့သူ့ကိုပြောတဲ့အရာတွေကို तू ဟာလိုက်လျှောက်ပြီးတော့မှအသက်ရှင်နေသူဖြစ်တယ်
ကဘာဦးကျန်းစနစ်ကလေးကနေပြီးတော့မှဖရာကငါပြလက်တန်တော်ပြီကိုလာပါလို့ဖရာကခေါ်တဲ့အခါမှာသူကရတဲ့ဘာလို့လဲဆိုရင်ဘာမှဖရာကိုမမေ့ဘဲနဲ့ယုံကြည်ခြင်းနဲ့ဘာလို့လဲဆိုထွက်လာခဲ့တာဖြစ်တယ်ဖရာစကားကိုနားထောင်နေသူဖြစ်တယ်ဖရာစကားကိုရပြီးအဲ့ဖရာစကားအတိုင်းအသက်ရှင်နေသူဖြစ်တယ်အဲ့ဒါကဘာလို့လဲဖရာကိုချစ်တော်သူဖြစ်တယ်အာမင်ကျမ်းစာထဲမှာပြောထားတယ်လေဟုတ်တယ်နော်ခုနကျမတို့ဖတ်သွားပြီအဲ့တော့ဖယားသခင်ကတခါတည်းကြိုက်ကျမတို့ဖယားကိုချစ်တယ်ဆိုတဲ့အရာကိုဖယားကကျမတို့ကိုစမ်းသက်သက်တယ်အာမင်ဟာလေလုယာသင်ဖယားကိုချစ်တယ်ဆိုတဲ့အရာကိုဖယားကမသိလို့မဟုတ်ဘူးဖြစ်တယ်ဖယားသခင်ကသင်ကိုယ်တိုင်ဖယားကိုချစ်တော်သူဖြစ်တယ်ဆိုတာသင်ထဲမှာသင်ကိုယ်တိုင်စိတ်ချမှုရှိပြီးတော့မှအသက်ရှင်ဖို့ရန်အတွက်ဖယားကသင်ရဲ့ဖယားကိုချစ်တဲ့အရာကိုဖယားကစမ်းသက်တာဖြစ်တယ်အာမင်အာမင်တခါတည်းကြိုင်လေကိုကိုကိုမေးတတ်တယ်လုံးဟုတ်လားတင့်ကိုလည်းမေးလိုက်ရင်ဘုရားကိုချစ်လာလို့မင်းအဲခုနကျန်းစာတွေဖတ်ပြီးတော့မှငါဘုရားကိုချစ်တယ်လို့လို့မချစ်တယ်လို့လို့နဲ့ကို့ထဲမှာစိတ်ချမှုမရှိဘူးတခါတည်းတော့ဘုရားကိုအရင်ချစ်တယ်လို့ပဲတခါတည်းကြိုင်ဘုရားကိုမချစ်ဘူးဘုရားစကားကိုနားမထောင်ဆိုတော့ဘုရားရဲ့အချစ်နဲ့ပတ်သက်ပြီးဘုရားဘုံမှာတင်ချစ်တဲ့အရာနဲ့ပတ်သက်ပြီးတင့်ကိုတင်တော့မှစိတ်ချမှုမရှိဘူးတခါတည်းကြိုင်တန်တရားဖြစ်တယ်ဟာကျန်းစာပြောလိုက်တော့ငါဘုရားကိုမချစ်ဘူးထင်တယ်ဒီကျန်းစာနော်အဲ့လိုပုံပေါက်နေတယ်ဆိုတော့ကျမတို့ဘာဖြစ်လဲဖယားပေါ်မှာတင်းရဲ့ချစ်မြစ်ချစ်ချင်းမေတ္တာတင်းကိုယ်တိုင် confident မရှိဘူးစိတ်ချမှုမရှိဘူးဒီနေ့ဖယားသခင်ကအဲ့ဒီအရာကိုသိစေဖို့ရန်အတွက်ဖယားသခင်ကစုံစမ်းတယ်လို့ကျမ်းစာမှာပြောထားတယ်အာမင်အာဗြဟံကိုစုံစမ်းဖို့ရန်တွေ့တယ်အာဗြဟံကိုဖယားကခေါ်တယ်ဘာခေါ်လဲဆိုရှင်နဲ့မင်းရဲ့ချစ်တဲ့ဒါတယောက်တီတော်ဒါအဲ့ဒီဒါကိုတဲ့ငါ့ကိုရစ်ပူဇော်ရမယ်ငါပြားလက်တဲ့နဲ့တောင်မှာတွားပြီးတော့မှမင်းငါကိုရစ်ပူဇော်ရမယ်အာဗြဟံနေနဲ့စဉ်းစားကြည့်မယ်ဆိုရင်အသက်ကြီးမှရတဲ့သားဟုတ်လားအဲ့ဒီသားတော်မှနော်ဘယ်လိုမျိုးပြောမလဲဟိုနမိတ်လက္ခဏာနဲ့ရတဲ့သားမဖြစ်နိုင်တဲ့အခြေအနေတွေမှာနော်ဖခင်ကသူတို့ကိုပေးခဲ့ပေးတဲ့သားဖြစ်တယ်သူအရန်ချစ်တယ်အသက်လည်းကြီးနေပြီဒီသားတယောက်ကိုပေးလိုက်နောက်သားရှေ့အောင်ပါမလားသူမမိကုန်းနေအများကြီးရှိမှဖြစ်တယ်ဒါပေမဲ့အာဗြဟံကလေဖယားကိုအရန်ချစ်တဲ့သူဖြစ်တယ်ဖယားပြောရင်ပြောတဲ့အတိုင်းသူကနာခံတယ်အငယ်တုံးမှာဘာလို့လဲဆိုအာဗြဟံဒီနက်နက်စောစောထား၍မြီးကိုကုန်းနှင်းတင်ပြီးလေမိမိသားအိဇက်နဲ့ငယ်သားနှစ်ယောက်ကိုခေါ်၍ရစ်ရှုဆရာထင်းကိုခွဲပြီးမှဖယားကမိတ်နုံမှုသောအရက်တို့ထသွားလေဝါဘာလို့လဲဖယားစကားပြောလာတဲ့အခါမှာချက်ချင်းသူဟာထပြီးတော့မှငေသားနှစ်ယောက်နဲ့သူနော်ချင်းနေယူပြီးတော့မှဖယားပြတဲ့တောင်ကိုသွားပြီးတော့မှသူ့သားကိုရစ်ပူဇော်ဖို့ရန်အတွက်သွားတာဖြစ်တယ်။အာမင်။အာမင်။ဖယားကိုချစ်တဲ့သူရဲ့လက္ခဏာအဲ့အရာဖြစ်တယ်။ဖယားပြောလာရင်မဆိုင်မတော့ချက်ချင်းနာခံပြီးတော့မှလှုပ်ဆောင်တာဖြစ်တယ်။ဘာကြောင့်မလို့လဲ။သူဖယားကိုချစ်လို့လေ။အကယ်၍သူ့ရဲ့သားကိုချစ်တယ်ဖယားတဲ့သူ့ရဲ့သားကိုသူချစ်တယ်ဆိုရင်သူလုံးဝမဟုတ်ဘူးဒီအရာကိုဟုတ်လား That's right ဒါပေမဲ့သူဖယားကိုနံပါတ်1ချစ်တယ်ဖယားခိုင်းတာကိုလုပ်တယ်ဖယားပြောတဲ့အတိုင်းပဲသူတွားပြီးတော့မှနော်ဖယားပြတဲ့တောင်ကိုတက်သွားကြတယ်တက်သွားတဲ့အခါမှာနော်လမ်းမှာအငယ်6မှာထိုခါရစ်ရှုစရာထင်းကိုယူ၍တာအိဆက်အပေါ်မှာတင်ပြီးလေမိနဲ့ဓာတ်ကိုမိမိလက်၌ကင်လျက်နှစ်ယောက်အတူတွားကြ၏တွားကြစဉ်တွင်အိဆက်သည်အဘအာဗြဟံကိုအဘဟုခေါ်လေငါသာငါရှိ၏ဟုအာဗြဟံထူးလေ၏အိဆက်ကလည်းမိပါ၏ထင်းလဲပါ၏ရစ်ရှုစရာပို့တော်တငယ်ဒီအဘဲမှာရှိတနည်းဟုမေးလေ။တွားရင်တွားရင်နဲ့သူ့သားကလည်းနော်စကားတက်တယ်။အဖေတဲ့ချင်းနေလဲပါပြီ။ဟာနော်မိကြီးတွေလဲပါပြီတဲ့။ရစ်ကောင်ဘယ်မှာလဲဆိုပြီးတော့မှသူ့အဖေကိုမေးတာဖြစ်တယ်။အာဗြဟံကပြောတဲ့စကားအရင်ကောင်းတယ်နော်။အငယ်ရှိမှာအာဗြဟံကငါသာရစ်ရှုစရာဖို့တိုးတငယ်ကိုဖယားတခင်ဒီမိမိအဖို့ပြင်ဆင်တော်မူလိမ့်မည်ဟုဆိုလေ၏ဝါအာမင်သူရဲ့အထဲမှာသူဖယားကိုယုံတယ်စိတ်ချတယ်အဲ့ဒီအရာကဘာလဲဆိုရင်ဖယားတခင်သူ့အတွက်ပြင်ဆင်ပေးမယ်ဖယားတခင်သူ့ကိုပြင်ဆင်ပေးထားတယ်
ဖယားသခင်သူ့သားဣဇက်ကိုဖယားတောင်းတဲ့အရာပေါ်မှာဖယားပေါ်မှာသူလုံးဝစိတ်မဆိုးဘူးဖယားကို complain တစ်စက်မှမတက်ဘူးဖယားသခင်ကသူ့ရဲ့သားကိုတောင်းတဲ့အခါမှာသူ့ရဲ့သားကိုဖယားပြန်ပေးနိုင်တယ်ဆိုတာကိုလည်းဖယားကယုံတယ်ဘာကြောင့်မလို့လဲဆိုရင်ဒီသားကိုရတာတောင်မှနှမိတ်လက္ခဏာနဲ့ရတာလေသူတို့လူအနေနဲ့မဖြစ်နိုင်တဲ့စာရာလေး OB သူလေး OB ကလေးမရနိုင်တော့တဲ့အချိန်မှာဖယားကသူတို့ကိုပေးခဲ့တယ်အဲ့ဒီအရာကို तू ကဘာဖြစ်လဲတိတယ်ဒါကြောင့်မို့ तू ဖယားသခင်ကိုယုံတယ်ဒီတစ်ခါမှလည်းပဲဖယားသခင်ကဒီသားကိုဖယားသခင်တောင်းရင်ပြန်ပြီးဖယားပေးနိုင်သေးတယ်ဆိုတာကို तू ယုံကြည်တာဖြစ်တယ်အာမင်ဟာလေလုယာကျမတို့ကျမ်းစာတစ်ခုမှဖတ်ရအောင်ဟေဒီယအဲ့ဒီအရာနဲ့ပတ်သက်ပြီးတော့မှနော်ဖော်ပြထားတယ်ဟေဘရဲခန်းကြီး7 Oh sorry Oh how the ဟေဘရဲ7အငယ်19ကနေ19အထိဖတ်ရအောင် Hallelujah ဟေဘရဲခန်းကြီး7အငယ်19ကနေ19အာဗြဟံသည်စုံစမ်းတော်မူခြင်းကိုခံရသောအခါယုံကြည်ခြင်းအပြင်ဣသက်ကိုပူဇော်၏ဣသက်၌သာတည်ဤအမျိုးတည်လိမ့်မည်ဟုသောဗျာဒိတ်တော်မှစ၍ဂတိတော်များကိုခံရသောသူသည်မိမိ၌တယောက်တည်းသောထိုသားကိုပူဇော်၏ထိုသို့ပူဇော်သောအခါတေချင်းမှချမြောက်စေခြင်းကဖယားသခင်တတ်နိုင်တော်မူသည်ကိုသူသည်အောက်မေ့၏ထိုသားကိုပုံစကားအားဖြင့်တေချင်းထဲကရ၏ဟာလေလုယာသူ့ရဲ့သားကိုဖယားတောင်းတဲ့အခါမှာဖယားပြန်ပေးနိုင်တယ်ဆိုရက်ကိုသူယုံတယ်ဘာကိုယုံလဲဆိုလို့ရှိရင်တေချင်းကနေပြီးတော့မှလည်းပဲပြန်လည်ပြီးချမြောက်ပေးစေနိုင်တယ်ဆိုတာကို तू ယုံတာဖြစ်တယ်။မဖြစ်နိုင်တဲ့အခြေအနေတွေထဲကနေဒီသားဣဇက်ကိုတော့ဖယားကပေးနိုင်တယ်ဆိုရင်ပေးခဲ့တယ်ဆိုရင်အခုဖယားကပြန်တောင်းရင်လည်းပဲအဲ့ဒီသားကိုဖယားသခင်ကကဲဥပမာထားပါတော့ရစ်ပူစောရဲဆိုတာတက်ရတာလေနော်။အသွေးသွင်းရတာတက်ရတာအလားကြီးရတာမဟုတ်ဘူး။တက်ရတာကိုလက်နဲ့တက်ရပါတေးသွားမှာတေးပါရစ်ပူစော်ရဲဆိုတာတော့တားကိုတက်ရမှာတေးမှာဒါပေမဲ့အဲ့ဒီတေးချင်းကနေလေဖယားကပြန်ပြီးတော့မှရှင်ပြန်ထမြောက်စေနိုင်တယ်ဆိုတာအဲ့လောက်ထိအာဗြဟံကယုံတာဖြစ်တယ်အာမင်ဟာလေလုယာအဲ့ဒီယုံကြည်ခြင်းမျိုးကျွန်တော်တို့2023မှာလိုအပ်တယ်အဲ့ဒီယုံကြည်ခြင်းမျိုးနဲ့ကျွန်တော်တို့2023မှာတွားဖို့ရန်လိုအပ်တယ်ကျမဒီနောက်ဘက်တော့ကိုဖယားခင်ကျမကိုစကားပြောတဲ့ခါမှာကျမထဲမှာအဲ့ယုံကြည်ခြင်းရတယ်ဟာလေလုယာဖယားခင်ကျမကိုအဲ့ယုံကြည်ခြင်းနဲ့အသက်ရှင်စေခြင်းနဲ့ဆိုတာကိုကျမသဘောပေါက်တယ်ကျမဆုံးဖြတ်ချက်ချတယ်ဖယားခင်ကျမတို့ဖယားနော်ကျမတို့ဖြစ်တဲ့ဖြစ်နိုင်တဲ့အရာလုံနိုင်တဲ့အရာဖြစ်နေကြအရာတွေထဲမှာပဲယုံပြီးတော့မှအသက်ရှင်နေတာကပြင်းစရာကောင်းတယ်2023မှာမဖြစ်နိုင်တဲ့အရာတွေထဲကနေဟာလေလုယာဟာလေလုယာအဲ့ဒီအထဲမှာကျမတို့တွားလာဖို့ရန်အတွက်ယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းဖို့လိုအပ်တယ်။အာမင်။ကျမ2020မကုန်ခင်တပတ်အလိုမှာနော်ဆင်မစာရာဒီနေရာမှာနှုတ်ကပတ်တော်ဟောတယ်။တပတ်လိုလားမသိဘူးတော့ကျမတေချာမမှတ်မိတော့အဲ့မှာယုံကြည်ခြင်းနဲ့ပတ်သက်ပြီးဆင်မစာရာနှုတ်ကပတ်တော်ဟောတယ်။ကျမဖယားသခင်ကိုပြောတယ်။ကျမဖယားเจ้าကိုလာတဲ့ခါမှာဖယားခင်ကျမကိုဒီနေ့မှာစကားပြောပါ။2020နဲ့ပတ်သက်ပြီးကျမမှာယူပါရုံမရှိဘူး။တကယ်တမ်းပြောတာအမှန်တိုင်းပြောတာ။ဒါပေဖျားခင်ဒီနေ့လာခြင်းအဖြစ်ကျမဖျားเจ้ามาကိုရောနှုတ်ကပတ်တော်အဖြစ်ကျမကိုစကားပြောပါကျမကိုယူပါယုံပေးပါလို့ကျမဖျားကိုစကားပြောတဲ့အခါမှာဖျားခင်ကဆ iamma စာရာအဖြစ်ကျမကိုယူပါယုံပေးတယ်2023မှာကျမဘလို့သွားရမလဲဆိုတဲ့အရာကိုဖျားကယုံကြည်ခြင်းနဲ့သွားပါလို့ဖျားကကျမကိုစကားပြောတာဖြစ်တယ်အဲ့လိုမျိုးပြောလို့ကျမမှာယုံကြည်ခြင်းမရှိတာမဟုတ်ယုံကြည်ခြင်းရှိတယ်ယုံကြည်ခြင်းနဲ့လည်းသွားနေတယ်ဒါမဲ့ကျမရဲ့ယုံကြည်ခြင်းကို upgrade ဖြစ်ဖို့ရန်အတွက်ဖခင်ကစကားပြောတာဖြစ်တယ်။နောက်ထပ် level တစ်ဆင့်ကိုသွားဖို့ရန်အတွက်ဖခင်ကစကားပြောတာဖြစ်တယ်။အရင်တော့ကယုံကြည်ခြင်းနဲ့အလုံးမဖြစ်တော့ဘူးဖြစ်တယ်။အယံပင်ပန်းနဲ့ဟုတ်လား။အရင်တော့ကယုံကြည်ခြင်းနဲ့ကလုံလောက်ယုံလောက်ပဲ limitless နဲ့ပဲတဲကိုသွားမယ်ဆိုတော့အရင်ယုံကြည်ခြင်းနဲ့မရတော့ဘူး။ hallelujah အဲ့တော့ဖခင်ကကျမရဲ့ယုံကြည်ခြင်းကိုသ
တုံးမြင့်ဖို့ရန်တဲ့ဖခင်ကစကားပြောတယ်အဲ့ဒီအချိန်မှာကျမဖခင်ခင်ရဲ့နော်2023နဲ့ပတ်သက်ပြီးယုံကြည်ခြင်းနဲ့ခြေလှမ်းလိုက်ရမယ်ယုံကြည်ခြင်းနဲ့အသက်ရှင်ရမယ်2023ကိုယုံကြည်ခြင်းနဲ့ဝင်စားရမယ်လို့ဖခင်ကကျမကိုစကားပြောလာတယ်အဲ့တော့ပြီးတော့ New Year ညမှာနော်ဖခင်ကကျမကိုစကားထပ်ပြောတယ်နှုတ်ကပတ်တော်မှာကြားခင်ကျမတို့အစီအစဉ်မစခင်မှာဖခင်ကကျမကိုဗာစကားပြောလဲဆိုငါတမီမင်းနော်နေတဲ့ဝင်ရတော့မယ်အဲ့တော့မင်းဟာတဲ့နေပင်တစ်ခုမှာအသက်ရှင်နေသူဖြစ်တယ်အဲ့ဒီနေပင်တစ်ခုမှာအသက်ရှင်နေအရာကနေတဲ့ကိုပဲသင်ဟာသွားရမှာမဟုတ်ပဲねဝိညာဉ်ရနေပင်အစ်စ်ကိုလည်းသင်သွားရမယ်လို့ဘုရားကကျွန်တော်စကားပြောလာတယ်ဟာလေလုယာအဲ့ဒီအခါမှာကျွန်မအဲ့ဒီအရာနဲ့ဆက်ဆက်ပြီးတော့မှကျွန်မဖယားတခင်ကိုစဉ်းစားတယ်အဲ့တော့ဒီနော်မမြင်ရတဲ့ဝိညာဉ်နယ်ပယ်အစ်စ်ကိုကျမတို့သွားဖို့ဆိုတဲ့အရာကယုံကြည်ခြင်းမပါလို့မရဘူးဖြစ်တယ်ကျမတို့ရဲ့ယုံကြည်ခြင်းကို upgrade လုပ်လို့မရဘူးဖြစ်တယ် hallelujah level မြင့်ဖို့ရန်တက်လိုအပ်တယ်အဲ့တော့ညမှာပဲနော်ကျမတို့ဝိညာဉ်ခေါင်းဆောင်နေဆရာမဆရာတို့ရောအားလုံးကဘာပြောလဲဆိုရင်2023ဟာ year all limitless hallelujah အကန့်တမဲ့နေဖြစ်တယ်လို့ပြောလာတဲ့အခါမှာဟာကျမဖယားသခင်ကိုအရန်ကျေးဇူးတင်တယ်ကျမကိုဖယားစကားပြောတဲ့အရာနဲ့ခေါင်းဆောင်လေးစကားပြောတဲ့အရာကအရန်ကွန်နက်မိတယ်ကျမနားလေသဘောပေါက်သွားတယ်ဟာနော်တင်တို့တော့ကောင်းကြီးရလားမရလားမသိကျမအရန်ကောင်းကြီးရသွားတယ်ဟာလေလုယာဖယားစကားပြောခြင်းနေဖယားရဲ့နှုတ်ကပတ်တော်နဲ့ကျမကိုဖယား confirmation ပေးတဲ့အရာ2023အတွက်သွားဖို့လေကျမအရန်ကိုခွန်အားပေးတဲ့ဘက်ထရီဖူးဖြစ်နေတဲ့ဘဝတက်တာအဲ့လိုမျိုးခံစားရတယ်ဟာလေလုယာအာမင်အဲ့တော့တင်းရတက်တာအထဲမှာလည်းပဲ2023မှာအရှင်တော်ကယုံကြည်ခြင်းနဲ့ပဲမတော်နဲ့တော့တင်းရယုံကြည်ခြင်းကိုတင်း upgrade လုပ်ဖို့လိုအပ်တယ်တင်းဖျားကိုယုံတဲ့အရာတွေကမဖြစ်နိုင်တဲ့အရာတွေအဲ့ဒီအရာတွေကဒီမှာအာဗြဟံကဗာလဲသူကဘလို့ယုံတာလဲအဲ့ဒီတာဣဇက်ကို तू ဟာတက်ရမယ်ရစ်ပူစရယ်ဆိုတဲ့အခါမှာတက်ကိုတက်ရမယ်တက်လိုက်ရင်တော့မှအဲ့ဒီတည်သွားတဲ့ဣဇက်ကပြန်ပြီးရှင်ပြန်ထမြောက်နိုင်တယ်ဆိုတော့ तू ဟာယုံတာဖြစ်တယ်အာမင်တရိချမတို့ဘဝမှာဘယ်အရာတွေတည်နေလဲကျမတို့ဘဝမှာတင်းရဲ့ယုံကြည်ခြင်းနဲ့တည်နေသလားတင်းရဲ့ယူပါယုံနဲ့တည်နေသလားတင်းရဲ့အိမ်မက်တွေတည်နေသလားတင်းရဲ့ဆန္ဒတွေတည်နေသလားအဲ့ဒီအရာတွေထဲမှာဒီနေ့ဖယားသခင်ကိုတင်ယုံပါအဲ့ဒီဖယားသခင်ကဒီနေ့မဖြစ်နိုင်တဲ့အရာတွေထဲကနေဒီနေ့တင့်ကိုဖြစ်စေမဲ့ဖယားခင်ဖြစ်တယ်ဖယားသခင်မတတ်နိုင်တဲ့အရာဖယားမလုံနိုင်တဲ့အရာဘာမှမရှိဘူးဖြစ်တယ်အာမင်ဟာလေလုယာအဲ့ဒီအခါမှာဘာဖြစ်လဲအာဗြဟံယုံတဲ့အတိုင်းပဲအာဗြဟံကိုဖယားသခင်ကဘာပြောလဲယုံကြည်ခြင်းရှိတဲ့လူကလေဘာစက်မပိတ်နေဘူးဖြစ်တယ်အာမင်သူတားကိုပြောတဲ့စကားဘာလဲဆိုငါသားရစ်ရှုစရာဖို့တိုးတငယ်ကိုဖရာသခင်ဒီမိမိအဖို့ပြင်ဆင်တော်မူလိမ့်မည်အာမင်မလာသေးဘူးနော်တားမလာသေးဘူးတားတက်ရမှာတားကိုတက်ရမှာတက်မဲ့အချိန်နေ ठी လဲရောက်နေတာဖြစ်တယ်ဘာမှအရေးရောက်မလာဘူးသူပြောတဲ့ညာကတော့ငါသားမစိုးရင်နဲ့ဟုတ်လားဖရာသခင်ကငါအတွက်ပြင်ဆင်ပေးထားတယ်Amen. Hallelujah. ဒီနေ့ညီကိုမမတို့2023မှာဖခင်တင့်အတွက်အကောင်းဆုံးနေပြင်ဆင်ပေးထားတယ်။လူမျက်စိနဲ့မမြင်နိုင်။နားနဲ့မကြားဘူးသေးတဲ့ကောင်းချီးမင်္ဂလာတွေတင့်အတွက်ဖခင်ပြင်ဆင်ပေးထားတယ်။2022မှာတင်ယုံနေဆိုရင်တင်တစ်ခါမှမခံစားဘူးတဲ့ကောင်းချီးတွေခံစားရမယ်။ Hallelujah.ဖះကိုယုံရဲဖို့လိုတယ်။တင်ဖះယုံရဲတယ်ဆိုရင်ဖះကလည်းတင့်ကိုပေးရတာဖြစ်တယ်။အဲ့ဒါနဲ့ဘာဖြစ်လဲဆိုရင်အငယ်ကိုမှထို့တို့နှစ်ယောက်သူသွားရင်ဖះခင်မိန်တော်မူသောအရက်တို့ရောက်ကြတော့ကအာဗြဟံဒီရစ်ပလင်ကိုတီး၍ထင်းကိုခင်းပြီးလင်တားဣဇက်ကိုချီနှောင်၍ရစ်ပလင်၌ထင်းပေါ်မှာတင်ပြီးတင်ထား၏မိမိလက်ကိုဆက်၍တားကိုတက်ခြင်းကဓာတ်ကိုခံယူလေ၏။လောက်ရမယ့်အလုပ်ကိုသူလောက်ရမှာပဲလေနော်။ဖះပြင်ဆင်ပေးမယ်ဆိုတဲ့အရာကိုသိပြီးတော့မှဒီတိုင်းထိုင်နေလို့ရတာမှမဟုတ်တာ။ तू လုပ်ရမယ့်အရာကိုတော့ तू လုပ်ရတယ်။ယုံကြည်ခြင်းနဲ့လုပ်ရတာဖြစ်တယ်။ဒါကိုနော်ထင်းအရစ်ပလင်တဲတဲ့ရစ်ပလင်ပေါ်မှာထင်းနေဖြန့်နေဖြက်ပြီးတော့သူ့သားကိုခြီးပြီးတော့မှတင်ထားတယ်။ပြီးရင်ဘာလုပ်လဲ။ဒါကိုထုတ်ပြီးတော့မှသားကိုတတ်ဖို့ရန်အတွက်
လုံနေတဲ့အခါမှာကောင်းကင်ကနေပြီးတော့မှဘာလို့လဲဆိုရှင်သာရပြာကြီးကောင်းကင်တမန်ကအာဗြဟံကိုကောင်းကင်ဘောကခေါ်လေအာဗြဟံကအချင်းတို့ရှိပါ၏ဟူလျှောက်လေလူလင်ကိုမထီးမခိုင်းနဲ့အလင်းမပြုတ်နေတင်းတီးဖယားသခင်ကိုကြောက်ရွံ့သည်ဟူယခုငါတည်၏အချောင်းမှုကတင်ဤတာတင်လိုက်တယောက်တည်းတော်သားကိုငါတောင်း၍တင်တီးငါကိုမငင်းဟူမိန်တော်မူ၏အာမင်မင်းကားတဲ့ငါဒီအမင်းရဲ့သားကိုမထိနဲ့တဲ့မတတ်နဲ့ရပြီ stop ရလိုက်တော့မင်းကိုငါမြင်ပြီမင်းငါကိုကြောက်တယ်မင်းငါကိုချစ်တယ်ဆိုတဲ့အရာငါတောင်းတဲ့အရာကိုမင်းကမငြင်းမနဲ့ငါကိုပေးမယ်ပေးတယ်ဆိုတဲ့အရာကိုငါတိသွားပြီငါတိပြီဒါကြောင့်မလို့ဘာလုပ်လဲဆိုဖရာသခင်ကသူ့ကိုမင်းငါတဲ့ငါတောင်းတဲ့အရာကိုတဲ့ဘာဖြစ်လဲဆိုရင်မငင်းမဲနဲ့ပေးတဲ့အတွက်ကြောင့်မလို့ဖယားသခင်ကသူ့ကိုဗာပြန်ကောင်းချီးပေးလေဆိုလို့ရှိရင်သူ့ကိုလည်းပဲဖယားကပြန်ကောင်းချီးပေးတယ်အာမင်အဲ့ဒါနဲ့နော်အငယ်73မှာထိုကအာဗြဟံဒီညှော်ကြည့်၍မိမိနောက်မှာခြုံပုတ်၌ဂျုံညိလျက်ရှိသောတိုးကိုမြင်လေ၏ထိုတိုးကိုတွား၍ယူပြေးလေမိမိသားကိုစားမီးရှို့ရာရစ်ကိုပြုတ်၍ပူဇော်လေ၏အာမင်အာမင်အဲ့ဒီတောင်ပေါ်မှာဆိုတာကတိုးတွေမရှိဘူးဖြစ်တယ်ဟုတ်လားတိုးတွေလည်းပဲဒီတောင်ပေါ်မှာမတက်နိုင်ဘူးဖြစ်တယ်ကြက်လည်းမကြက်စားဘူးဖြစ်တယ်တိုးတွေဆိုတာတကောင်တည်းလျှောက်သွားတဲ့ထုံးစံမှမရှိတာဟုတ်တယ်နော်ဒါပေမဲ့ဖယားသခင်ကဘာလုပ်ပေးလဲသူပြောတဲ့အတိုင်းယောဖယားသခင်ပြင်ဆင်ပေးလိမ့်မယ်ဆိုတော့ပြောတဲ့အတိုင်းပဲဖယားကသူ့ကိုပြင်ဆင်ပေးတာဖြစ်တယ်အာမင်2023ကိုသင်ဘာတွေပြောနေတယ်လဲဖယားငါကို2023မှာပြင်ဆင်ပေးမယ်လူမျက်စိနဲ့မမြင်နားနဲ့မကြားတဲ့အရာဖယားငါကောင်းချီးပြင်ဆင်ပေးထားတယ်လို့သင်ပြောတယ်ဆိုရင်အဲ့ဒီအရာကိုသင်ရရှိပိုင်ဆိုင်ရမှာဖြစ်တယ်အာမင်ငါတော့ဖြစ်နိုင်မှာမဟုတ်ပါဘူးငါတော့ဒီလောက်လုံတော့ဒီလောက်ပဲရမှာပေါ့ဒီအဲ့လိုပဲမြင်တယ်အဲ့လိုပဲပြောတယ်ဆိုရင်အဲ့လိုပဲသင်ဝန်ခံတယ်အဲ့တိုင်းပဲသင်ရမှာသင်ဖယားကိုယုံပြီးတော့မှကြီးကြီးမားမားတွေပြောပါဖယားကိုယုံပြီးတော့မှကြီးကြီးမားမားဖယားထံမှာဆုတောင်းပါအာမင်အာမင်ဖယားသခင်ကတင့်အတွက်ပြင်ဆင်ထားတယ်ဖယားသခင်ကိုချစ်တော်သူတွေတဲ့ဖယားကပြင်ဆင်ထားတယ်ဒီဆိုရင်ဇာမလို့2023မှာတင့်ဘယ်လိုစားရမလဲဘယ်လိုလုပ်ရမလဲဒီဆိုရင်ဇာမလို့တင့်တွေ့ဖယားခင်ပြင်ဆင်ထားတယ်ဒါပဲပြောချင်တယ်ကျမဖယားကိုယုံတယ်2023တဲ့ဖယားကျမမိသားစုအားလုံးအတွက်ပြင်ဆင်ထားတယ်ကျွန်မတို့ကဖယားကိုပြောတယ်အကောင်းဆုံးအိမ်မှာနေမယ်အကောင်းဆုံးကားစီးမယ်သူများတွေကိုပတ်စံပေးမယ်ထောက်ပံ့မယ်မစ်ရှင်တွေကိုထောက်ပံ့မယ်ဟာလေလုယာအငယ်ဆုံးသောသူတွေကိုကျွေးမယ်လူတွေအများကြီးကိုကျွေးမယ်ကျွန်မဟာလေလုယာဖယားကိုကျွန်တော်တို့ယုံနေဆိုရင်ကျွန်တော်တို့လိုတဲ့အရာအားလုံးဖယားကပြင်ဆင်ပေးထားတယ်သင်ပြောပြီးတော့မှအဲ့ယုံကြည်ခြင်းနဲ့သင်တိမ်ပိုက်ဖို့လိုတယ်။နောက်မှဖခင်အလုပ်ဖခင်လုပ်လိမ့်မယ်။ဟာလေလုယာ။ဖခင်သခင်ကိုချစ်တော်သူတွေအတွက်ဖခင်သခင်ကဘယ်တော့မှလစ်လျူမရှုထားဘူး။အာမင်။သင်တို့ဖခင်ကပြင်ဆင်ပေးထားပြီးသားဖြစ်တယ်။ဒီတည့်ရမမြင်ရတဲ့ဝိညာဉ်နဲ့ဘယ်လိုသင်မြင်ကြည့်ပါ။သင်တို့ဖခင်သခင်အကောင်းဆုံးသောအရာတွေပြင်ဆင်ပေးထားတယ်။တင်တွေ့အကောင်းဆုံးသောလာရီလာစာရီဖရားပြင်ဆင်ပေးထားတယ်။တင်တွေ့အကောင်းဆုံးသောအိမ်ကြီးဖရားသခင်ပြင်ဆင်ပေးထားတယ်။အာမင်။ဟာလေလုယာ။ကျမတို့2023ကိုဆေးလုရှားတယ်။အာမင်။ဖရားသခင်ကအာဗြဟံကိုဘာပြောလဲဆိုငါတောင်းတဲ့အတိုင်းနဲ့မင်းကမငင်းမဲနဲ့ပေးတဲ့အတွက်ကြောင့်မလို့တဲ့ငါလည်းဘာဖြစ်လဲဆိုရင်အငဲစက်ခွန်မှာပြောတယ်ငါဒီတစ်အားအစင်အမြဲကောင်းချီးပေးမည်တစ်ဤအမျိုးနွယ်ကိုလည်းကောင်းကင်ကျဲကဲတို့၎င်းဓမုတ်တရားသေးလုံးကဲတို့၎င်းအစင်အမြဲပွားများစေမည်တင်ဤအမျိုးနွယ်ဒီရန်သူတို့ဤမြို့တကားများကိုအစိုးရလိမ့်မည်တင်ဤအမျိုးနွယ်အပြင်လူမျိုးအပေါင်းတို့ဒီကောင်းချီးမင်္ဂလာကိုခံရကြလိမ့်မည်ဟုငါဤစကားကိုတင်နားထောင်တော်ကြฮาเลลูยาငါဒီကိုယ်တိုင်တိုင်တည်၍ကျေးဇူးဤဟုသာရဖျားဤမိန့်တော်ကိုစင်ဆိုလေ၏အာမင်ဖျားရဲ့စကားကိုနားထောင်ပြီးတော့အာဗြဟံအသက်ရှင်နေတဲ့အတွက်ကြောင့်ဖျားပေးတဲ့ကောင်းကြီးတွေကမနေဘူးဖြစ်တယ်
အဲ့ဒီကောင်းကြီးတွေကကျမတို့ကိုယ်တိုင်ထိတောင်ခံစားနေရတာဖြစ်တယ်။ကျမတို့အားဖြင့်လည်းထပ်ဖြစ်အောင်မှာဖြစ်တယ်။အဲ့ဒီကောင်းကြီးတွေကရက်သက်လို့မရဘူးဖြစ်တယ်။အဲ့ဒီကောင်းကြီးတွေက limit လို့မရဘူးဖြစ်တယ်။ hallelujah တင်းနဲ့ကျမလည်းပဲအာဗြဟံခံရတဲ့ကောင်းကြီးမင်္ဂလာခံရအောင်မှာဖြစ်တယ်။ amen ငါ့ကိုချီးပါအောင်နော်ငါ့ကိုပေးပါအောင်နော်လို့မဖြစ်ရတော့အာမင်တင်းကသူများကိုပြန်ပေးနိုင်မှာဖြစ်တယ်။တင်းအားဖြင့်လူမျိုးတကာကောင်းကြီးခံစားရမှာဖြစ်တယ်။တင်းဟာစိုးဆန်ရတဲ့အခွင့်ကိုရမှာဖြစ်တယ်။ဟာလေလုယာအဲ့ဖခင်ကိုလက်ထုပ်တည်ပြီးချီးမွှားရ။အာမင်အာမင်ဟာလေလုယာ။အဲ့တော့ဖခင်စစ်တဲ့ဆမှုဘဲကိုအာဗြဟံက pass ဖြစ်သွားတယ်။အောင်မြင်သွားတယ်။Hallelujah. အဲ့တော့တင်းရဲ့ဖခင်ကိုချစ်တဲ့အရာကိုလည်းဖခင်ကစစ်ဆေးတတ်တယ်။2023မှာတတိထားပြီးတင်းသက်ရှင်ပါ။အဲ့ဒီအရာကဘာလဲဆိုတင်းဖခင်တခင်ကိုချစ်တယ်လို့ပြောတယ်ဆိုရင်တင်းဖခင်ကိုချစ်တဲ့အရာကိုဖခင်ကအမြဲတမ်းစစ်ဆေးလိမ့်မယ်။အာဗြဟံသူ့သားကိုအရန်ချစ်တယ်။အဲ့ဒီအရာနဲ့ဖခင်ကလာစစ်ဆေးတာဖြစ်တယ်။တင်းကိုဘယ်အရာကတင်းရဲ့ဘဝမှာအတန်ဖိုးထုံးအတန်ဖိုးအထားဆုံးလဲတင်းအမျက်နိုးဆုံးလဲအဲ့ဒီအရာနဲ့တင်းကိုဖရားလာစစ်ဆေးมาဖြစ်တယ်အဲ့ဒီအရာထဲမင်းငါ့ကိုချစ်မလားမင်းသားတွေထဲငါ့ကိုချစ်မလားမင်းရဲ့အလုပ်ထဲငါ့ကိုချစ်မလားအာမင်မင်းရဲ့မိဘထဲငါ့ကိုချစ်မလားဖရားကစစ်မှာပေတရုလည်းလို့စစ်ခံရတယ်ဟုတ်လားကျွန်တော်တို့ကြည့်အောင်ရှေယောဟန်ခန်းကြီး27အငယ်15ကနေ19ထိရှေယောဟန်ခရစ်ဝင်ကျမ်းခန်းကြီး27အငယ်15နေ19တွေ့မယ်ဆိုရင်ဒီလိုကဖတ်ရအောင်နနက်စာကိုစားချသည့်နောက်ယေရှုကယောနဤသားရှိမုန်ဤသူတို့သည်ငါ့ကိုချစ်သည်ထက်တင်သည်သာ၍ချစ်တော်ဟုရှိမုန်ပေတရုအားမေးတော်မူလေဟုတ်ပါ၏သခင်ကိုတော့ကိုအကျွန်ုပ်ချစ်သည်ကိုကိုတော်သိတော်မူ၏ဟုပြောတော်ငါဤတိုးတငယ်တို့ကိုကြွေးမွေးတော်ဟုမိန်တော်မူ၏တဖန်ယေရှုကယောနဤသားရှိမုန်တင်သည်ငါ့ကိုချစ်တော်ဟုဒုတိယအချိန်မေးတော်မူလေဟုတ်ပါ၏သခင်ကိုတော်ကိုအကျွန်ုပ်ချစ်သည်ကိုကိုတော်သိတော်မူ၏ဟုပြောတော်ငါဤတိုးတို့ကိုထိန်တော်ဟုမိန်တော်မူ၏ယေရှုကလည်းယောနဤသားရှိမုန်တင်သည်ငါ့ကိုချစ်တော်ဟုတတရအချိန်မေးတော်မူလေတင်သည်ငါ့ကိုချစ်တော်ဟုသုံးချိန်မြောက်အောင်မေးတော်မူသောကြောင့်ပေတရုသည်စိတ်နာသဖြင့်သခင်ကိုတော်သည်ခတ်သိမ်းသောအရာတို့ကိုသိတော်မူ၏ကိုတော်ကိုအကျွန်ုပ်တီကိုကိုတော်တည်တော်မူ၏ဟုပြောတော်ယေရှုကငါ၏တိုးတို့ကိုကြွေးမွေးလောအာမင်ပေတရုလည်းစစ်ဆေးခံရတယ်နော်သူကပြောတယ်လीနော်လူတွေအားလည်းကိုတော်ကိုစွန့်တော့ကျွန်တော်မစွန့်ဘူးတဲ့ဟလာကိုရောနာကိုပဲကျွန်တော်အဆုံးထိလိုက်မယ်ဆိုပြီးတော့မှအမလေးနော်ရေးရဲတောက်တမန်တော်ကြီးပေတရုဖြစ်တယ်အဲ့တော့ယေရှုကမင်းငါ့ကိုချစ်လားလို့သုံးချိန်မိတာတော့စိတ်မရှိဘူးဟလာကိုရောတဲ့ကျွန်တော်ကိုရောကိုချစ်တယ်ဆိုတာကိုရောသိတယ်လေတဲ့ဘာလို့မေးတာလဲတဲ့တခါတည်းရန်ကြရင်လေဖခင်ကကျမတို့ကိုမေးတတ်တယ်မင်းငါ့ကိုချစ်လားမေးလာလိုက်ပဲမင်းသားသမီးတွေတဲ့ငါ့ကိုချစ်လားမင်းရဲ့အလုပ်တဲ့ငါ့ကိုချစ်လားမင်းရဲ့မိဘတဲ့ငါ့ကိုချစ်လားဖခင်ကမေးမှာအာမင်အဲ့တော့2023မှာကျွန်တော်တို့ဒီရာကိုတည်ထားဖို့လေဒီဆောင်မိုးပွဲကိုဖြေရမှာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ဘုရားသခင်ကဒီနေ့တင့်တွက်ပြင်ဆင်ပေးထားတဲ့ကောင်းချီးမင်္ဂလာတွေ။ဟာလေလုယာ။အများရှိတယ်။အဲ့ဒီအရာအတွက်ဒီနေ့ဘုရားခင်ရဲ့စစ်ဆေးခြင်းအရောင်ရှိတယ်လေ။တန်ဖိုးရှိတဲ့အရာကိုလိုချင်။ကျမတို့အဖိုးခပေးရတဲ့အရာရှိတယ်ဟုတ်တယ်မလား။အဲ့လိုမျိုးပဲဘုရားကလည်းစစ်ဆေးမှာဖြစ်တယ်။ဒါကြောင့်မို့ယေရှုကပြောတယ်။ငါ့ကိုချစ်တယ်ဆိုရင်ငါ့တိုးတငယ်တွေကိုကြွေးမေးပါ။ငါ့ကိုချစ်တယ်ဆိုရင်ငါရဲ့တိုးတွေကိုထိပါငါ့ကိုချစ်တယ်ဆိုရင်ငါရဲ့တိုးတွေကိုကြွေးမွေးပါလို့ယေရှုကပေတရုကိုပြောတာဖြစ်တယ်အာမင်အဲ့တော့ကျမတို့ယုံကြည်သူတွေအမှုတော်ဆောင်တွေကဖခင်တခင်ကိုမချစ်ဘဲနဲ့ကျမတို့အမှုတော်မဆောင်နိုင်ဘူးဖြစ်တယ်ဖခင်ကိုမချစ်ဘဲနဲ့လူတွေကိုကျမတို့အမှုမဆောင်နိုင်ဘူးဖြစ်တယ်အာမင်အဲ့တော့သင်ဖခင်ရဲ့အမှုတော်ကိုဆောင်မယ်သင်ဖခင်ကိုချစ်တယ်ဖခင်အတွက်တင်အသက်ရှင်ခြင်းတယ်ဆိုရင်နံပါတ်1သင်ရဲ့အသက်တာထဲမှာဖခင်သခင်ရဲ့မေတ္တာနဲ့ပတ်သက်ပြီးသင်ကိုယ်တိုင်
လုံးတော့ယုံကြည်စိတ်ချမှုတွေနဲ့အပြည့်အဝတင်းကိုယ်တိုင်းသိနေဖို့ရန်အတွက်လိုအပ်တယ်။ငါဖျားကိုချစ်တဲ့သူဖြစ်တယ်လို့ဘယ်အချိန်မှမဆိုတင့်ကိုမေးလိုက်တင်ဟာဖြေနိုင်တော်သူဖြစ်ဖို့လိုအပ်တယ်။ဟာလေလုယာ။အဲ့တော့ပေတရုကကိုရောကျွန်တော်ကိုရောကိုချစ်တယ်ဆိုတာကိုရောသိတာပဲ။ဘာဖြစ်လို့ကျွန်တော်ကိုမေးနေတာလဲလို့ပြောတဲ့အခါမှာယေရှုကလည်းမသိလို့မေးတာမဟုတ်ဘူးဖြစ်တယ်။အာမင်။ယေရှုကတိတိကျကျနဲ့မေးတာဖြစ်တယ်။ဒီနေ့တင့်ကိုလည်းပဲယေရှုကတိတိကျကျနဲ့မေးလိမ့်မယ်။အာမင်။အဲ့ဒီအခါမှာဖျားကိုစိတ်ရှိပါ။အာမင်။ဖျားကိုစိတ်ရှိပါ။အဲ့တော့ပေတရုကဘာပြောလဲဖယားကိုချစ်တဲ့အရာပေါ်မှာသူကတသက်တည်းနဲ့ဖယားကသူ့ကိုတောင်းဆိုလာတာဖြစ်တယ်အဲ့ဒီအတွက်ကြောင့်မို့သူဟာဘာလုပ်လဲဆိုရင်ဖယားသခင်ယေရှုပြောတဲ့အတိုင်းပဲတိုးတငယ်တို့ကိုကျွေးမွေးတယ်တိုးတွေကိုထိန်းတယ်အဲ့တော့ဒီနေရာမှာအဆင့်3ဆင့်ရှိတယ်တိုးတငယ်တွေကိုကျွေးမွေးတယ်ဆိုတာယုံကြည်ခါစနော်တိုးတငယ်လေးတွေဘာမှမသိသေးတဲ့ပြောင်းလဲခါစလူတွေကိုဒါကျွန်မတို့ကြည့်ရှုရမှာဖြစ်တယ်နောက်တဲ့ဒီနဲ့သူတို့ကိုကျမတို့ကဘာလုပ်ရမလဲထိမ့်ပေးရမယ်သူတို့တွေဖျားနဲ့မန်ကန်လာအောင်ဟလာသူတို့တွေကြီးထွားရင်ချက်လာအောင်ဝိညာဉ်ရမှာကြီးထွားလာအောင်ကျမတို့ထိမ့်ပေးရမယ်ဒါတိုးထိမ့်နေရအလုပ်ဖြစ်တယ်ပြီးရင်ဘာလုပ်လဲအဲ့ဒီဝိညာဉ်ရကြီးထွားရင်ချက်လာတဲ့သူတွေကိုလည်းကျမတို့ကဘာလုပ်မလဲကျွေးမွေးရမယ်အာမင်သူတို့ level နဲ့ဆိုင်တဲ့အရာတွေကိုကျမတို့ကျွေးမွေးတတ်ရမှာဖြစ်တယ် hallelujah ယေရှုကပေတရုကိုဒီအရာကိုမာခဲ့တယ်မင်းငါကိုချစ်တယ်ဆိုငါရဲ့တိုးတွေကိုကြွေးမွေးပါပြုစုပါစောက်ရှောက်ပါဆိုပြီးတော့မှခိုင်းတာဖြစ်တယ်အဲ့ဒီစကားတွေကိုပေတရုကဒီနေ့နာခံပြီးတော့လုတ်တဲ့အရာတွေအပေါ်မှာသူဖျားကိုဘယ်လောက်ထိချစ်တယ်လဲယေရှုကိုသူဘယ်လောက်ချစ်တယ်လဲဆိုတဲ့အရာကိုယေရှုကဘာလို့လဲ record လုပ်တာဖြစ်တယ်အဲ့ဒီအရာကိုဖြေနိုင်တဲ့အခါမှာတော့ဘာဖြစ်လဲဆာမွေးဝဲအောင်မှာဖြစ်တယ်ဒီနေ့တင်းရဲ့ဘဝအတ္တတဲမှာလည်းပဲဖျားပေးတဲ့ဆံမွေးပွဲဖျားခင်စစ်တဲ့ဆံမွေးပွဲဖျားသခင်ကိုတင်ချစ်တဲ့မြစ်တာနဲ့ပတ်သက်ပြီးဖျားစစ်တဲ့ဆံမွေးပွဲကိုအောင်တဲ့သူဖြစ်ဖို့ရတဲ့လိုအပ်တာဖြစ်တယ်။အောင်မြင်ရအောင်။ဟာလေလုယာ။အောင်မြင်အောင်ဖြေရအောင်။2023မှာဖျားသခင်စစ်တဲ့ဆံမွေးပွဲချစ်ချင်းမြစ်တာနဲ့ပတ်သက်ပြီးဖျားခင်စစ်တဲ့ဆံမွေးပွဲကိုအောင်မြင်တဲ့သူဖြစ်ရအောင်။အာမင်။ဒါမှမဟုတ်ရင်ဖျားကအပြစ်တင်လား။ဟာငါမင်းကိုကြည်တာရှေးဦးမြစ်တာရော့နေပြီ။အဲ့လိုမဖြစ်ပါစေနဲ့အာမင်2023မှာငါဖယားကိုပို့ချင်မယ်အရာအားလုံးထဲငါဖယားကိုချင်မယ်ငါမိသားစုအတွက်ငါဖယားကိုပို့ချင်မယ်ငါဖယားစကားကိုပို့နာထောင်မယ်ငါမိဘစကားတွေထဲငါဖယားစကားကိုပို့နာထောင်မယ်ဟာလေလုယာဒီနေ့ကျမတို့ဆုံးဖြတ်ချက်ချမယ်ဆိုရင်ဖယားသခင်ကျမတို့ကိုပြင်ဆင်ပေးထားတယ်လူမျက်စိနဲ့မမြင်နားနဲ့မကြားစိတ်နှလုံးနဲ့မကြံစည်သေးတဲ့ကောင်းချီးမင်္ဂလာတင်သွဲရောက်လာမှာဖြစ်တယ်အာမင်ဟာလေလုယာအာမင်โอเคနောက်ဆုံးအနေနဲ့စင်ပြည်တည်တယ်နော်တော့ကျမတို့ရဲ့ယုံကြည်ခြင်းကလေတင်ဘလူမျိုးဖယားကိုယုံရဲတယ်လဲဆိုတဲ့အရာကိုကျမ်းစာတစ်ခုကိုဖတ်ရအောင်ယောမဩဝါဒစာခန်းကြီး၈ငယ်30နဲ့ဒီနောက်ဘက်တော့ကိုဖတ်တဲ့အခါမှာကျမယုံကြည်ခြင်းရလာတယ်။ယောမဩဘာစာခန်းကြီး၈ငယ်30နဲ့တွေ့ရင်သူတို့ကဖတ်ရအောင်1 2 3မိမိသားတော်ယင်းကိုမနှမျောပဲငါတို့ရှိသမျှအဖို့လုံးကစွန့်တော်မူသောသူသည်သားတော်နှင့်တကွခတ်သိမ်းသောအရာတို့ကိုငါတို့အားမပေးဘဲအဘယ်သို့နေတော်မူမည်နည်း hallelujah သူရဲ့အချစ်ဆုံးသောသားတော်ယေရှုခရစ်တော်ကိုတော်ဖခင်ကကျမတို့ကိုပေးထားတယ်။အဲ့လောက်တော့မှပေးထားပြီးမှလောကမှာကျမတို့လိုအပ်တဲ့အရာကိုဖခင်မပေးဘဲနဲ့ဘယ်တော့မှမနေဘူး။လူမျက်စိနဲ့မမြင်နားဖြင့်မကြားစိတ်နှလုံးနဲ့မကြံစည်သေးတဲ့ကောင်းခြင်းမင်္ဂလာတွေဖခင်တင့်အတွက်ပြင်ဆင်ထားတယ်။အာမင်။ဟာလေလုယာ။ဒီနေ့တင်ဘဝမှာဘာတွေလိုအပ်တယ်လဲအဲ့ဒီအရာတွေကိုဖခင်တင်ကိုပေးနိုင်တယ်တင်ယုံရဲဖို့ပဲလိုတယ်တင်ဘလို့ယုံရမှာလဲဖခင်သခင်ကငါ့ကိုသူ့ရဲ့သားတော်ယေရှုခရစ်တော်ကိုတောင်ပေးခဲ့ပြီးမှငါလိုနေတဲ့အရာကိုဖခင်ကမပေးဘဲနဲ့မနေဘူးဆိုတဲ့ယုံကြည်ခြင်းတင်
ယုံကြည်ဖို့လိုအပ်တယ်အဲ့ဒီအရာကိုသင်မွေးမြူဖို့လိုအပ်တယ်ဟာလေလုယာစဉ်းစားကြည့်လေယေရှုခရစ်တော်တယောက်လုံးကိုတော့မှဘုရားကသင်ကိုပေးခဲ့ပြီအဲ့ဒီယေရှုတဲ့တန်ဖိုးရှိတဲ့အရာဘာရှိလေလို့လဲအဲ့ဒီယေရှုထက်မြတ်တဲ့အရာဘာရှိသေးလို့လဲအဲ့ဒီယေရှုထက်ကောင်းတဲ့အရာဘာရှိသေးလို့လဲအဲ့ဒီယေရှုကိုတော့ဘုရားကကျွန်တော်တို့ကိုပေးပြီဆိုမှတော့လောကမှာသင်လိုနေတဲ့အရာဘုရားကလေမပေးဘဲနဲ့ဘယ်တော့မှမနေဘူးဒါကြောင့်မို့သင်ဟာတောင်းရဖို့ပဲလိုတယ်ယုံရဖို့ပဲလိုတယ်ငါမီလီယနာဖြစ်မယ်လို့သင်ယုံရတယ်ယုံရတယ်ဆိုရင်မီလီယနာသင်ဖြစ်ကိုဖြစ်လာမှာဖြစ်တယ်ဖခင်ကအဲ့ဒီနေပဲမှာတင်းကိုမတည့်ရရတဲ့ခွင့်ပေးမှာဖြစ်တယ်။တင်းဟာလူတွေများစွာကိုချွေးမွေးနိုင်တဲ့သူဖြစ်တယ်လို့တင်းကိုတင်းယုံတယ်ဆိုရင်အဲ့ဒီနေပဲမှာတင်းဟာမတည့်ရနိုင်မှာဖြစ်တယ်။ဟာလေလုယာ။ဖခင်သခင်ကဒီနေ့ကျမတို့ကိုစကားပြောနေတယ်။ဘာဖြစ်လို့ကျမတို့ဘဝမှာတည်တည်လေးတွေကိုပဲကျမတို့စိတ်ကူးရင်ပြီးတော့မှတည်တည်လေးတွေပဲဖြစ်ချင်နေတာတယ်။ဒီနှုတ်ကပတ်တော်ကိုကျမတို့မယ်ဒီထိတ်မလုပ်လို့ဖြစ်တယ်။အဲ့ဒီနှုတ်ကပတ်တော်ကိုသိရမြင်တဲ့နေရာမှာအိမ်မှာရေးထားပါနေ့တိုင်းဖတ်ပါအာမင်ဖတ်မယ်ကျမတို့ဖတ်မယ်ရေးထားမယ်အချင်းချင်းဖတ်မယ်အဲ့ဒါကျမယုံကြည်ခြင်းဖြစ်စေတာဖြစ်တယ်တားတော်နဲ့တကွခတ်သိမ့်သောအရာတို့ကိုငါတို့အာမပေးဘဲနဲ့မနေဘူးဖြစ်တယ်အဲ့ဒီတားတော်ကိုတောင်ပေးမှတော့ကြံတဲ့အရာဆိုတာဖခင်မပေးဘဲနဲ့ဘယ်တော့မှမနေဘူးပေးမယ်ဖခင်အကုန်ပေးမယ်သင်အိမ်လို့ချင်လားဖခင်သင်ကိုအိမ်ပေးမယ်အာမင်တင်ကားလိုချင်လားအကောင်းဆုံးသောကားလိုချင်လားဖခင်တင့်ကိုအကောင်းဆုံးသောကားပေးမယ်တင့်ကိုတင်မကြည့်နဲ့တင်ရဲ့လစာကိုမကြည့်နဲ့တင်ရဲ့အခြေအနေကိုမကြည့်နဲ့ဖခင်ကိုကြည့်ဖခင်ကိုယုံအာမင်အဲ့ဒီအခါမှာတင်ရဲ့ယုံကြည်ခြင်းကအလုံးလုံးလာနိုင်မယ်တင်ရဲ့ယုံကြည်ကြည့်အတိုင်းဖခင်တင်ကအမှုပြုပေးမှာဖြစ်တယ်အာမင်ဆရာကြီးကနေခုပ်လိုင်းပြောတဲ့စကားအရန်ကောင်းတယ်အဲ့ဒီအရာကဘာလဲဆိုရင်ယုံကြည်ခြင်းဆိုတာတဲ့အလုံးအစွမ်းထက်တဲ့အရာတခုဖြစ်တယ်တဲ့တဘာဝအရာကျမတို့ဟာနျူကလ িয়ার ရဲ့အစွမ်းအင်ကိုဘာဖြစ်လဲအလုံးကြီးမားတယ်လို့ထင်တာဟုတ်တယ်နော်နျူကလ িয়ার ကလေတည်တယ်နော်အားလုံးတည်တယ်အဲ့နျူကလ িয়ার ဘုံတစ်လုံးတော့ကြာရင်အကုန်ဘာဖြစ်သွားပြီလဲပြာကျပြီအကုန်နော်ဘာမှအယိုးတော်မှရှိမှာမဟုတ်ဘူးအဲ့လောက်ထိတော့မှအဲ့နျူကလ িয়ার ကပြင်းနေဆိုရင်တဲ့တဲ့ယုံကြည်ခြင်းကအဲ့ဒီထက်ကြီးမားပြင်းတာဖြစ်တယ်။အာမင်။ဟာလေလုယာ။တဲ့ယုံကြည်ခြင်းကအဲ့ဒီအထက်တကူကြီးတာဖြစ်တယ်။တဲ့ယုံကြည်ခြင်းကအဲ့ဒီအတွက်အစွမ်းကြီးတာဖြစ်တယ်။နျူကလ িয়ার တော့မှအဲ့လောက်အစွမ်းထက်တယ်ဆိုတဲ့အထဲမှာရှိတဲ့ယုံကြည်ခြင်းကအဲ့ဒီအထက်အစွမ်းကြီးမားတာဖြစ်တယ်။မဖြစ်နိုင်တဲ့အရာတွေကိုဖြစ်လာစေမှာဖြစ်တယ်။အရာကတင်းရဲ့ယုံကြည်ခြင်းဖြစ်တယ်။တင်းဖျားကိုဘလောက်ယုံနိုင်တယ်လဲ။တင်းဖျားကိုယုံနိုင်တဲ့အတိုင်းဖျားတဲ့အပေါ်မှာကြီးမားတဲ့အမှုကိုပြုမှာဖြစ်တယ်။ဒီနေ့ကျမတို့ဖျားကိုကြီးကြီးမားမားယုံရအောင်။2023မှာကျမတို့မဖြစ်နိုင်တဲ့အရာတွေကိုယုံရအောင်။တခါမှမခံစားဘူးတဲ့အရာတွေကိုဖျားတခင်ကိုတောင်းရအောင်။အာမင်။အဲ့ဒီ limitless နဲ့ပေတဲ့ကိုကျမတို့တွားရအောင်။တင်းတို့ဖျားတခင်ကကောင်းကြီးတဲ့ပြင်ဆင်ပေးထားပြီးသားဖြစ်တဲ့တင်းရဲ့မျက်စိနဲ့မမြင်သေးတဲ့အရာတွေနားနဲ့တခါမှမကြားဘူးသေးတဲ့အရာတွေစိတ်နှလုံးနဲ့မကြံစည်သေးတဲ့အရာတွေကောင်းကြီးမင်္ဂလာတွေဖျားတင်းတို့ပြင်ဆင်ပေးထားတယ်အဲ့ဒီအရာကိုတင်းဘယ်လိုမျိုးရယူမလဲရှုံးချီချင်းနဲ့ပဲတင်းရယူလို့ရမှာဖြစ်တယ်ရှုံးချီချင်းမပိုင်တင်းဘာမှမရဘူးသူများကိုပဲတည်ရချနေရလိမ့်မယ်တင်းတည်ရချတဲ့လူဖြစ်ချင်းလားမဖြစ်ချင်ဘူးဆိုရင်2023ကိုကျွန်တော်တို့ဆုံးဖြတ်ချက်ချရအောင်။ဟာလေလုယာ။တင်းရဲ့ယုံကြည်ခြင်းတဲရတွေကိုချဲ့ရအောင်။အာမင်။တင်းရဲ့ပြောတဲ့အရာတွေကိုပြောင်းရအောင်။မဖြစ်နိုင်တဲ့အရာတွေကိုဒီနေ့ယုံရတဲ့သူဖြစ်ရအောင်။အာမင်။ကျွန်မပြောပါတယ်။တက်တည်ခံပါတယ်။အရင်တော့ကကျွန်မရဲ့အန်ဆုံးပေါက်တယ်။အန်ဆုံးပေါက်ဖူးတဲ့အားလုံးအဲ့အန်ဆုံးကလေအရန်နာတာနော်ပါးတွေရောတကုံတို့ခေါင်းတွေရောအကုန်ကိုက်အဲ့နဲ့ဟိုဆရာဝန်သွားပြတယ်သွားပြတော့ကျမရဲ့အန်ဆုံးကအန်ကတုံနေတဲ့အတွက်ကြောင့်သွားကမထွက်နိုင်ဘူးအဲ့ကြောင့်မလို့ဒီလိုပဲဖြစ်နေဦးမှာပဲအဲ့တော့အဲ့ဒီသွားကိုနှုတ်လိုက်မှမြင်တက်တာမယ်လို့ပြောတယ်ဆရာဝန်ကပြီးအဲ့ဒီအန်ဆုံးကလည်းတဲ့အဲ့သွားကလည်းတဲ့ဘာမှ
မလိုအပ်ဘူးလို့အဲ့စကားကိုပြောလိုက်တဲ့ခါမှာသွားကဘာမှမလိုအပ်ဘူးလို့ဆရာဝန်ပြောလိုက်တဲ့စကားတခွန်းကလေကျမကိုထောင်ကနေဖြစ်စေတယ်ငါခန္ဓာကိုယ်ထဲမှာဖျားမလိုအပ်တဲ့အရာဘာတခုမှမပန်းစင်ထားဘူးငါအန်ဆုံးကိုမလိုဘူးလို့ပြောပြီးနှုတ်ပြရအောင်ဖျားတခင်ကအလကားအလွေလွင့်မလို့ကျွန်တော်ကအမိတ်ပေးပြီးဆူတောင်းတယ်အန်ဆုံးအဲ့မှာပဲရက်နေထွက်လဲမထွက်လာနဲ့အန်တူရတယ်လို့လည်းပြောတယ်အဲ့ဒါထွက်လဲမထွက်နိုင်ဘူးလေ तू ကနှုတ်ပြမှပဲရမယ်ဆိုတော့အဲ့ကျွန်တော်အမိတ်ပေးပြီးတော့ဆူတောင်းတယ်နှုတ်လဲမနှုတ်ဘူးဒါအလကားမပေးထားဘူးဒီဟာနဲ့ဒီသွားနဲ့စားရတာလေနော်ဝါရတာအဲ့တော့ဒီအန်ဆုံးကထွက်လဲမထွက်လာနဲ့အတိုင်းမဲ့နေနားလဲမနားနဲ့အမေ baby suit down လိုက်တာအခုချိန်ထိအဲ့ဒီတွားကလေအဲ့အတိုင်းပဲအန်ဆုံးကအန်ဆုံးကတွားကတပွဲပဲပေါ်တယ်တပွဲကမရှိဘူးအသားအထဲမှာနားလည်းမနာဘူး hallelujah အဲ့ဒါယုံကြည်ခြင်းဖြစ်တယ်မယုံရင်တော့ဘာလုပ်ရမလဲနှုတ်ရမှာပေါ့နော်နှုတ်ပလိုက်မှာပဲနှုတ်လာတွားနှုတ်တယ်ဆိုတာလည်းထူးတော့ထူးဆမ်းမဟုတ်ဖြစ်တယ်ဒါပေမဲ့ကျမရဲ့ယုံကြည်ခြင်းကိုကျမစမ်းသပ်တာဖြစ်တယ်အာမင်မဖြစ်နိုင်တဲ့အရာတွေကိုယုံရဲဖို့လိုတယ်။ဖခင်ပြောလာတဲ့အရာနဲ့မညီဘူးဆိုရင်ကျွန်တော်တို့ယုံရဲတဲ့သူဖြစ်ဖို့လိုတယ်။မင်းကကောင်းစားမဲ့သူမဟုတ်ဘူးလို့အဲ့ပြောတဲ့လူကိုပြောလိုက်။မင်းတရက်ကြည့်ထား။ငါကောင်းစားမယ်။အာမင်ဟာလေလုယာ။ရန်လိုတဲ့ပုံစံနဲ့ပြောခိုင်းတာမဟုတ်ဘူး။အာမင်။ဘာကြောင့်မလို့ဆိုဖခင်ကတင့်ကိုမကောင်းစားဘူးလို့ဘယ်တော့မှမင်းမကောင်းစားဘူးလို့ဖခင်မပြောထားဘူးမင်းကကောင်းစားမယ်မင်းဟာရှင်ဘုရင်မျိုးဖြစ်တယ်မင်းဟာရှင်ပရောဟိတ်မျိုးဖြစ်တယ်ဟာလေလုယာအာမင်မင်းဟာဘီလီယနာဖြစ်တယ်မင်းဟာချွေးဝါမဲ့သူဖြစ်တယ်လို့ဖခင်ကကျွန်မတို့ကိုပြောတယ်မင်းကဘီလီယနာမဖြစ်နိုင်ဘူးလို့ပြောတဲ့လူတို့ကိုပြောလိုက်အာမင်ကြည်ထားတဲ့ရဲ့အာမင်ဟာလေလုယာတဲ့ရဲ့မင်းဘီလီယနာဖြစ်လာမှာဖြစ်တယ်အာမင်ဟာလေလုယာအရောက်တိုင်းကိုဖခင်ကောင်းချီးပေးပါဆိုကျွန်မတို့တက်တာတွေကိုဆက်ခိုင်းရအောင်